ဘုရားတော်ဆင်ပေါင်းဘုန်းကြီးတို့နမောတတ္တဗျာဘုရားရှိခိုးပြီးတော့တရားပွဲစတင်ကြရအောင်နမောတတ္တဗဂဝါတောအရဟတောဓမ္မတံဗုဒ္ဓတ္တနမောတတ္တဗဂဝါတောအရဟတောဓမ္မတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောဓမ္မတံဗုဒ္ဓတ္တဘုညုအပ္ပစဉ်ကျင့်ပါမည်ဖြစ်တဲ့ဝိပဿနာတရားအမည်ဖြစ်စုမီပွဲစတဲ့ပါပြီ။အလုံးဘုရားယောဂီများတရားဓမ္မများတရားတော်များတရားစုမီပွဲစတဲ့ပြီဖြစ်တဲ့အတွက်ယောဂီတို့မိလျှောက်လို့တော့တရားများကိုအခု Facebook page ကွန်မန့်မှာတော့လည်းကောင်း page message ချက်ပေါ်မှာတော့လည်းကောင်းစာပို့ပြီးမိလျှောက်နေပါဘူးတရားကျင့်တဲ့ယောဂီတွေတရားတည်ငြိမ်ရေးရင့်တန်စေဖို့အတွက်ဘုန်းကြီးတို့ပြပရောက်နေပြီမဲ့လေပြပရောက်နေပြီမဲ့အချိန်ကွာခြားချက်တွေရှိပြီမဲ့အစမပြေမှုတွေထက်သေးတွေရှိပြီမဲ့ပတ်စံတရားဆိုမျိုးပွဲပြုရအောင်တရားကျင့်တဲ့ယောဂီတွေတရားတည်ငြိမ်ရေးရင့်တန်အောင်ဆိုတဲ့စိတ်စေနာနဲ့ဘုရားဒီတရားပွဲကိုပြုရအောင်ကြိုးစားပေးခြင်းဖြစ်ပါလေဒီအရေးတော့တရားဆိုမျိုးပွဲဆောင်ပါနော်ဟောမိဂုံးလေးကြည့်ပါဒီမှာမေခွန်းတစ်ခုပါဘုရားဗနာမတွေ့တယ်လေမေရှောင်းဝင်ပြပါဗျာဒီပြီးတော့တရားထုတ်တာ6နှစ်ရှိပါပြီဗျာဒီပြီးတော့အခုအခက်အခဲတွေတွေ့နေရပါတယ်ဗျာဒီပြီးတော့မျက်လုံးတွေကမငြိမ်ဘူးဗျာဝေဒနာပေါ်ရင်ပေါ်တဲ့နေရာကိုမျက်လုံးတွေကသူ့လိုလိုဆွတ်ဆွတ်သွားနေပါတယ်ဗျာမျက်လုံးတွေကလည်းပေါက်ထွက်မတတ်အောင့်လာပါလေတကားတလေအပေါ်ကိုလန်တက်သွားပါလေလန်တက်သွားတော့သူရှုလိုက်ရင်လည်းပြီးတော့လန်တက်သွားပါလေခင်ဗျာဝေဒနာကိုရှုမဲ့လို့တဲ့အာယုံတွေကိုပြန်ပြန်မြင်နေပါလေခင်ဗျာတပီးတော့ကလမ်းပြပြီးတော့လို့ပါခင်ဗျာတပီးတော့ခြေတော်စုံဥက္ကတ်လျှောက်သွားပါလေရှင်မြတ်ရှင်ပြချမ်းမှာပါလေခင်ဗျာအဲကောင်းပါတရားထုတ်တဲ့ကောင်မှာဒီယောဂီမင်းလျှောက်တာကနော်ဝေဒနာတွေပေါ်လာတာနဲ့မျက်လုံးကအကျော်ကြီးဆွဲတာနော်ဒီလိုမျိုးကြီးဖြစ်တယ်ဒါကဘုန်းကြီးတို့ဖြစ်တတ်တဲ့တဘာဝပဲနော်တရားထုတ်တဲ့ကောင်ကအကျော်ကြီးဆွဲအကျော်ဆွဲတာလေမျက်လုံးအကျော်ကြီးမကောက်တချို့ကြောင့်လည်းဒီကိုယ်လုံးမှာရှိတဲ့ခန္ဓာကိုယ်ကအကျော်ချင်နေဆွဲတာဖြစ်တယ်အကျော်ကြီးကအရင်ဆွဲလုံးတဲ့အခါကျတော့ဘယ်လောက်ကြီးဖြစ်လဲဆိုရင်ကိုယ်ဟောပေါ့ကိုယ်ကိုကျိုးတွေနဲ့လာတုတ်ထားတယ်လို့မျိုးခံစားရတာရှိကိုကိုတစုံတစ်ယောက်ကလာပြီးတော့ကျိုးနဲ့တုတ်ကျိုးတွေနဲ့တုတ်တယ်လို့မျိုးကျိုးနဲ့တုတ်တာတော့တပြေးပြေးနဲ့ကြာလေးတင်းကျက်လေးတင်းကျက်လေးအရန်ကိုနေရာခတ်ပြီးတော့ဒီလိုမျိုးဖြစ်တာရှိပါလားဒါတချို့ကြောင့်လည်းဒီကိုလုံးကိုကျိုးတုတ်တယ်လို့ဖြစ်တယ်တချို့ကြောင့်လည်းခေါင်းတနေရာရဲ့လိုပဲကျိုးတွေနဲ့တုတ်ပြီးညှစ်ကျိုးတွေနဲ့ဖြည့်ညှစ်ဆွဲနေတယ်လို့ကျင့်တယ်။အဆုံးဖြစ်တယ်ပါ။ဒါကတရားရဲ့တဘာဝလို့ပဲရှင်းဖို့တော့နားလည်ပါ။ခန္ဓာကိုယ်ရဲ့ဖောက်ပြန်ပြောင်းလဲမှုတဘောဓာတ်ကြီးလေးပါးရဲ့ဖောက်ပြန်ပြောင်းလဲမှုတဘောတွေကသူ့တဘောသူ့ဆောင်ပြီးတော့ဖြစ်နေတာဖြစ်တဲ့အတွက်ဒါကယောဂီအနေနဲ့တစ်ခါတလေကြုံရတတ်တယ်ပေါ့။ဒါတော့ကြုံရတဲ့အခါမှာယောဂီအများစုကတစ်ခါမှမကြုံဘူးတဲ့အခါကျတော့ကြောက်တော့ဆိုရင်ကြောက်ပြီးဆိုရင်ပြီးတော့ငါဘာများဖြစ်လို့လဲဆိုပြီးတော့လည်းတချို့အရာပေါ့နော်ယောဂီတွေဆိုရင်တယ်ယောဂီတွေလည်းရှိတယ်။အဘာပဲဖြစ်ဖြစ်သူ့တဘောသူ့ဆောင်မှာပဲကြောက်စရာမဟုတ်ဆိုရင်စရာမဟုတ်ဘူး။ဖောက်ပြပြောင်းလဲတဲ့တဘောတွေပဲမကြုံဘူးပဲ။ဒါယောဂီအများစုကြုံတွေ့နေတဲ့ကြုံတွေ့ရမယ့်တဘောတဘာဝပဲလို့နားလည်နှလုံးသွေးပြီးတော့ဘာပေါ်ပေါ်ရှုမှတ်မယ်ဆိုတဲ့စိတ်နဲ့ရှုမှတ်ပါ။အရင်ဆုံးတော့ဘုဘုံမြဲတဲ့ပြောနေကြမှန်နေကြတဲ့ယောဂီကတမားရအကောင်အရင်စူးစမ်းပါ
တမားရီအကောင်းမှတာလေတမားရီတပေးပေးအကောင်းလာပြီဆိုမှတမားရီအကောင်းလာပြီဆိုမှဝေဒနာနာကျင်ကြိုက်ခဲတာတွေမှတ်ပါเนาะတမားရီအကောင်းမှုတော့အရေးကြီးတယ်ဘုန်းတော်ဒီတိုင်းကိုဆရာတော်ကြီးပေါ့တိုင်းကိုဆရာတော်ကြီးလူနေမယ်ဥအောင်ထုံးမော်ဘီကမော်ဘီနှောကုန်းရွာမော်ဘီနှောကုန်းရွာသူရဲ့အမကြီးတော်ခွားစိန်ရဲ့ခြံအုံးနှင်းပင်အောင်မှာလူဝိကြောင့်ဘွားနဲ့အပေါ်ပြူအောက်ပြူပိတ်ပြူဝိပြီးတော့တရားအထုတ်ဒီလိုမျိုးတရားအထုတ်တော့ဟာတရားကြီးဥအောင်ထုံးဘလူနေမယ်သူကဒီတရားကြီးကစိုးရော်ရင်လည်းအရန်စိုးတာကောင်းတာလုပ်ပြီးဆိုရင်တကယ်တာတစွတ်တို့တစောက်တန်ပြောပါဘူးအစိုးဆိုရင်လည်းတအားအစိုးဆိုနေစိုးတာတရားကျင့်ပြီးဟိကောင်းတာလုပ်ပြီးဆိုရင်တော့လေကိုယ်နဲ့အသက်မငဲ့ွက်တော့နော်လူနာမယ်ကဥအောင်တော့ဘလို့ကြုံသွားတယ်ဆိုတော့အောက်ထုံးတေးတေးအောက်ထုံးမတေးကိလေသာတေးကွာဆိုရင်စိတ်နဲ့ကိုယ်ဒီလိုကြိုးစားဒီလိုမျိုးကြိုးစားပြီးအောက်ထုံးတဲ့အခါမှာဒီဝေဒနာတွေဖြစ်တာနော်အာတအားကိုခန္ဓာကိုယ်တကောလုံးအကျောချင်နေဆွဲပြီးတော့နောက်ဆုံးအဲ့ဒါလည်းပေပြီးမှတ်တာပေမဲ့နေနေပဲဒီတရားကြီးခန္ဓာကိုယ်ကခံရတရားအထုတ်နေတာတော့မှပြစ်ကိုလဲကြရတယ်သူအကျောကြီးကဘယ်လောက်တော့ဆွဲလဲဆိုတော့နော်ထိုင်မဲ့လို့မရပဲနဲ့ပြစ်လဲကြတော့ကျောကြီးဆွဲအဲ့ဒါလည်းဒီတရားကြီးကပြန်ထိုင်တာပဲပြစ်လဲကြသွားလဲပြန်ထိုင်တာပဲသူကပြန်ထိုင်ပြန်ထိုင်ပြီးပြန်မက်နောက်တခါအလိုမက်နေနဲ့ပြစ်လဲကြပြစ်လဲကြလဲပြန်ထိုင်အဲသူကဒီလိုအထုတ်တာတယ်နော်အောက်ဆုံးတေတေအောက်ဆုံးမတေတိလိတာတေဆိုတဲ့စိတ်အထုတ်တော်တော်လေးစားစားကောင်းတဲ့စိတ်တယ်တကယ်တော့ဝိရိယအဓိပတိစိတ်ဓာတ်အဓိပတိတတ်တာသာနာအဓိပတိနော်ဒီလိုမျိုးအထုတ်ရင်းနဲ့ပဲနောက်ပိုင်းမှာဒီတရားကြီးရဲ့ပါရမီတွေကျင့်ကြံအထုတ်မှုတွေအတိတ်ကပစ္စုပန်ကံတွေပေါင်းစပ်မှုတွေကြောင့်တရားဥရရပေါ့အဓိကပြောလို့ရပါတဲကိုစားတော့ဒီလူ့ဘဝတော့အာထုတ်စင်တော့လေခန္ဓာကိုယ်ကြီးကအကျောချင်းကြီးဆွဲပြီးတော့လူတော်ပစ်လဲတော်ကြတယ်တဲ့ဒီလိုမျိုးတွေဖြစ်တယ်ဆိုတော့ဒါဘိုးဘိုးတို့လည်းပစ်လဲကြလောက်အောင်ဒါစားတော့ကြီးလူမျိုးတော့မကြုံဘူးပြင်မယ်ဖြစ်ပါတယ်ဘိုးတော်အာထုတ်စင်တော့လည်းဒီခန္ဓာကိုယ်ကြီးကဒါအဖို့အကျောကြီးဆွဲပြီးတော့လေတင်မတက်ဖြစ်တယ်အကျောကြီးပြတ်ထွက်မလဲနော်ပြတ်ထွက်မတက်ဖြစ်တယ်ဒီလိုမျိုးတွေဖြစ်ပါတယ်အဲ့ကမှာဒါမြကြောတွေဆွဲတာလည်းရှိတယ်အာလုံကြောတွေဆွဲတယ်လေဘင်းကြောတွေဆက်ကြောတွေတအားတောင့်တင်းနေတာတွေဖြစ်တယ်အာအဲ့လိုမျိုးအစုံအစုံပဲပြောရရင်တော့အဓိကပြောလို့ဒါကတော့ဘာဝေဒနာပဲပေါ့ပေါ့ဘာပဲဖြစ်ဖြစ်ခန္ဓာကိုယ်ရဲ့တဘာဝခန္ဓာကိုယ်ဒီဖောက်ပြန်တတ်တော့ကြောင့်ဖောက်ပြန်တတ်တော့ကြောင့်ခန္ဓာလို့ခေါ်တာခန္ဓာ၅ပါးရဲ့တဘာဝခန္ဓာရဲ့တဘာဝဒီဖောက်ပြန်ပျက်စီးတတ်တယ်အနေဆာတို့ကအနတ္တာပဲရှိတယ်သဘောတဘာဝဖြစ်တဲ့အတွက်ကိုယ်ကကိုယ်ရဲ့တဏ္ဍကနာကိုဖျောက်အောင်ပြီးလူတာငါတဏ္ဍကနာဖျောက်အောင်ပြီးလူတာပြီဆိုတော့ငါမပိုင်တော့ဘူးဖျောက်ပိုင်တော့ပြီပဲအဲကြတော့ဘွားနဲ့ဘွားတိုင်းဘွားနဲ့ဘွားတိုင်းတားကြုံမရကြုံယောက်ျားကြုံခံခဲ့ရဒီဘွားတော့တာတနာကြုံခံမင်းတားအတွက်မရအတွက်ယောက်ျားအတွက်အလုပ်တွေလုပ်ခဲ့ရဒီဘွားတော့တရားထုတ်ပြီးတော့ပဲနေမယ်တရားထုတ်ပြီးတော့တည်မယ်ဆိုရဲစိတ်တေတေဝစီဆိုတဲ့စိတ်နဲ့ကိုနဲ့အတက်မငဲ့ွယ်ပဲတဲ့အာထုတရားထုတ်ရင်းနဲ့တေစရာတော့အကြောင်းမရှိဘူးတို့ပေမဲ့အဲ့ဒါလောက်ကြည့်တေဖို့ကြည့်အစိုးဆုံးကြည့်ပါတွေ့ပြီးအာထုဘာဝေဒနာပဲပေါ်ပေါ်တိခံပြီးမှတိမခံနိုင်မှုဆိုရုပ်ကြီးကဓမ္မကြီးနဲ့လိုပဲအဲ့အဲ့ဒါဆိုရင်ဓမ္မကြီးအာကောင်ပြန်ကြိုးစားပြီးဝေဒနာကိုပြန်မှတ်ပေါ့ဒါဆိုရင်အဆင်ပြေသွားလိမ့်မယ်ဝေဒနာရဲ့အစလည်းအဆုံးတိခံနော်ခုမှဓမ္မကြီးအာမကောင်ရင်တော့ဟောခံနိုင်မရှိဘူးဖြစ်မှာအဲ့လိုဘလုံးမအစင်မပြေဘလုံးမမမနိုင်တော့ဘူးဆိုရင်တော့ဒါစိတ်ဉာဏ်လေးပြန်လျှောက်အာနာပါနာကိုရေတွက်ပြီးမှတမာကြီးကိုတီထောင်အာတမာကြီးအာကောင်းအောင်ပြန်ကြိုးစားအတမာကြီးတော်တော်လေးကောင်းလာလို့ဆိုရင်အဲ့ဒီဝေဒနာကိုပြန်မှတ်ကြည့်ဒီလိုပဲသွားရတာပဲနောက်ပိုင်းအဲ့ဒီဝေဒနာတစ်ခုကိုမှတ်နိုင်သွားပြီးတော့နောက်တဲ့တစ်ခုပေါ်လာအောင်ပါပဲခန္ဓာရှိရင်ဝေဒနာရှိတာဖြစ်တဲ့တော့ဝေဒနာအစုံပေါ်မှာနော်ပုံပုံဖို့ရောဟောတာရဲ့ဝေဒနာဥပဒနာကြောင့်မတန်တရားပြန်နာကြည့်ဖို့ကိုယ်တိုက်တွန်းလို့နော်ဝေဒနာကတရားဟောရတာကဘုရင်တို့စာပေမှာဝေဒနာ၃မျိုးပေါ့ဒုက္ခဝေဒနာဒုက္ခဝေဒနာ
ဥပေက္ခဝေဒနာပေါ့နော်အာတုကမာတုကဝေဒနာလို့လည်းခေါ်တယ်ဒါဝေဒနာ၃မျိုးအဲ့တော့ထပ်ပြီးတော့ဘဝရဲ့တွေ့ကြုံနဲ့ဖျားဟောနဲ့ညီယောဂီတိုင်းနားလည်ပြန်အောင်ဘုန်းကြီးကလည်းနောက်ထပ်ဝေဒနာ၃မျိုးထပ်ပြောပြခန္ဓာတဘာဝကြောင့်ဖြစ်တဲ့ဝေဒနာရဲ့တရားအထုလာတဲ့အတွက်တရားကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာရဲ့အတိတ်ကံတရားတွေကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာရဲ့ဆိုပြီးသုံးမျိုးထပ်မှတ်ထားဒါဖျားဟောလို့တော့မပေါ့ဒါပေမဲ့ဖျားဟောနဲ့ညီတယ်ယောဂီတွေနားလည်ပြန်အောင်ဘုန်းကြီးကပြောပြတယ်ဘိုးဘိုးတို့ကတရားဟောရင်ဖျားဟောကိုပဲတိုက်ရိုက်ပြောပါတယ်ကိုယ့်ရဲ့အတွေ့အကြုံတွေဖြည့်ပြီးပြောပြီးဆိုရင်ဖျားဟောကတက်တက်ကိုယ့်ရဲ့အတွေ့အကြုံကတက်တက်ခွဲပြီးပြောပါတယ်ဒါဘိုးဘိုးရဲ့အတွေ့အကြုံနဲ့တရားတော့တူတူပဲနားလည်ပြန်အောင်ဒါစကားလုံးတွေပြောင်းပြီးပြောပြတယ်နော်အဲ့တော့သူခန္ဓာရဲ့တဘာဝကြာကြာထိုင်ကြာကြာနေညောင်းပါပဲအဲ့ညောင်းတာကြိုက်တာကျင်တာဖြစ်မှာဒါတော့ခန္ဓာကြောင့်ဖြစ်တဲ့ဝေဒနာတရားကြောင့်တရားကြောင့်ဖြစ်တဲ့ဝေဒနာကြတော့ထူးထူးဆန်းဆန်းလေးတွေကြုံရတယ်တခါမှမကြုံဘူးလေထူးထူးဆန်းဆန်းခံစားမှုလေးတွေဖြစ်တယ်ပေါ့ဒါကြတော့တရားကြောင့်ဖြစ်တဲ့ဝေဒနာပေါ့နောက်ကိုအတိတ်ကံတွေကြောင့်အတိတ်ကအာဟုတုကံတွေကြောင့်ဖြစ်တဲ့ဝေဒနာကြတော့တော်တော်ကိုတေလူမတတ်ဘူးဖြစ်တယ်နော်အာတေလူမတက်ကိုခံစားရတဲ့ဝေဒနာစိုးတွေကြောင်းရတာရှိတယ်။ဒါဆိုရင်တော့ကိုယ်ရဲ့အတိတ်အကုသိုလ်ကံကြောင့်ဖြစ်တဲ့ဝေဒနာပေါ့။အဲကြတော့ဘိုးဟောရတဲ့ဘုန်းကြီးဟောရတဲ့ဝေဒနာလူပဒနာတရားအကျဉ်းသာကြည့်ပေါ့နော်။ဒီမှာတော့ဘုန်းကအကျယ်ပြောမှုအထင်များလို့။အဲဒီတော့ဘာဝေဒနာပဲပေါ်ပေါ်ယောဂီကဇွဲကောင်းကောင်းနဲ့ကြိုးစားပါ။ဓမ္မရီအကောင်းအောင်ကြိုးစားပါ။ဓမ္မရီအကောင်းမှသာလေဝေဒနာကိုသိခံနိုင်မယ်။ဓမ္မရီဘိကွေပါဝေကဓမ္မရီတော့ဘိကွေဘိကွေယတ္ထာဘူတံပါဇာနာတိဘေကဝေကျန်တော်လူလားချစ်သားချစ်သမီးတို့တမာရီစိတ်တည်ကြည်ငြိမ်သက်မှုဆွဲတဲ့တမာရီတရားကိုဘာဝေးထားချိန်ဖန်များစွာပွားများအားထုတ်ကြကုန်လောနော်ဖျားရှင်ရမိတ်မစိတ်တည်ကြည်ငြိမ်သက်မှုဆိုတဲ့တမာရီတရားကိုချိန်ဖန်များစွာပွားများအားထုတ်ပါတမာရီတို့ဘေကဝေဘေကူစိတ်တည်ကြည်ငြိမ်သက်မှုရှိတဲ့ယောဂီကြီးရှားတာဝိတာပေါ့စာနာနီရုပ်နဲ့သဘောတင်ကားတရားတွေဖြစ်ချင်းဖြစ်ချင်းသဘောကိုသူ့လိုလိုသိလာလိမ့်မယ်တဲ့နော်အကြတော့ဒါဒီစာတော်ပြားကြီးကလည်းမိတ်ပါရဲ့နာဂဆာတက်ကြီးကိုတက္ကသဓမ္မရီသာသနာတော်ကြီးကိုကျိုးစားပြီးတည်ထောင်ပါပညာသာသနာသူ့လိုလိုရောက်လာပါလိမ့်မယ်လို့ဒီလိုမိတ်နာရှိနော်အဲကြတော့ယောဂီတို့ကဓမ္မရီအကောင်းကိုကျိုးစားဓမ္မရီအကောင်းတာနဲ့အမြဝေဒနာကိုသိခံနိုင်လိမ့်မယ်ဘာဝေဒနာပဲပေါ်ပေါ်ဝေဒနာရဲ့ဖောက်ပြန်ပြောင်းလဲတဲ့သဘောအစလည်းအဆုံးအမြင်အောင်ကြည့်ပါဘုဘက်ချီပင်ဖြစ်တည်ပြပေါ်ဝေဒနာကိုကြော်အောင်မှတ်မယ်နိုင်အောင်မှတ်မယ်ဆိုရင်စိတ်နဲ့အားထုတ်ဖို့မဟုတ်ဘူးဝေဒနာအကြောင်းသိအောင်ဆိုရယ်စိတ်နဲ့အာထုပ်ပါဒါဆိုတရားတွေတိုးတက်သွားပါလိမ့်မယ်လို့ယောဂီနော်အခုမေးတဲ့မေးခွန်းရှင်ရောတရားကျင့်တဲ့ယောဂီရဲ့အားလုံးတွေရောဘုဘွားခြုံငုံပြီးတော့ပေါင်းပြီးတော့ဖြေချပေးပါလိမ့်ခင်ကဲဟုတ်ပြီနော်နောက်မေးခွန်းကဲဒီမှာနောက်မေးခွန်းတစ်ခုကအရှင်မြတ်တပည့်တော်ခြေတော်ဆိုဥခိုက်ကြတော့ပါဒီဗျာတပည့်တော်အားမတိတာလေးတွေမေးရှောက်နေပြပါဗျာတပည့်တော်ဝင်လေထွက်လေကိုမှတ်တာပထမတော့လေတိုးတာကိုထင်ထင်ရှားရှားသိနေရပါတယ်ဗျာအခုမှတ်ရင်မှတ်ရင်းနဲ့လေတိုးထိတာလေကမထင်ရှားတော့ပဲပျောက်သွားတာနှစ်နှစ်လောက်ရှိပါပြီဗျာတခါတလေတော့လည်းပြန်ထင်လာပါတယ်ဗျာပြန်ထင်လာတော့လည်းသုံးနှစ်ချက်လောက်ရှိလိုက်ရင်ပြန်ပျောက်သွားတာပါပဲဗျာလေကိုပြင်းပြင်းရှူလဲလေတိုးတာမထင်ရှားတော့ပါဗျာအဲ့ဒါဘာဖြစ်တာလဲဗျာတပည့်တော်ဖြေချပေးတော်မူပါဗျာဆရာတော်ဗျာကျမ်းမာပါစေသာသနာ့အကျိုးကိုလည်းကျမ်းမာစွာဖြင့်ထမ်းဆောင်နိုင်ပါစေဗျာလည်းကဲဒါလို့နော်အာနာပါနလေတိုးထိတဲ့ဘောကိုမထင်ရှားတော့တဲ့အတွက်ယောဂီကလျှောက်တာဟုတ်ပြီနော်ဒီလေတိုးထိတဲ့ဘောကိုမထင်ရှားတာကဘုန်းကြီးတို့နှစ်ပိုင်းရှိတယ်ပေါ့ကိုကတမာရီအားနေရင်တတိသမารီအားနဲ့ရေလေဒီနာတိပြားလေးလေဝင်လေဖက်ကိုမသိဘူးနော်ဟောတတိသမารီအားနဲ့လို့မသိတာလည်းရှိရဲ့အဲ့တော့ဇေဘဝအများစုယောဂီများစုဖြစ်တတ်တဲ့တဘာဝဖြစ်လေဖြစ်စေနောက်တစ်မျိုးကကျတော့တတိသမารီအားကောင်းလာရင်နဲ့အာနာပါနမှတ်ရင်မှတ်ရင်တတိသမารီကအားကောင်းကောင်းကောင်းလာပြီးတော့နူးညံ့တိမ်မွေ့သွားပြီးတော့အာနာပါနကိုပျောက်သွားတယ်လို့လေဝင်လေဖက်ပျောက်သွားတာเนาะအဲ့ကြတော့နှစ်မျိုးဟုတ်ပြီเนาะကိုယ်တမာရီနေရင်လည်းမတည်လေဝင်လေဖက်ထိတိတဘောတတိတမာရီအားနေရင်လည်းပမာကြကြမတည်နိုင်ဘူး
တကယ်ဒီမှာကြီးအကောင်းသွားပြီဆိုရင်လည်းသူတကယ်ဒီမှာကြီးအကောင်းဆုံးသွားပြီဆိုရင်လည်းအနာဘာနာကလူနဲ့တိမ်မွေ့ပြီးတော့ပျောက်သွားတာရှိတယ်။အဲဒါကိုကဘယ်ဆင့်လဲကိုယ့်ကိုယ်သုံးတတ်ပေါ့နော်။အာတကယ်လို့တတိယဒီမှာကြီးအကောင်းကောင်းအကောင်းသွားပြီအကောင်းနေလို့စိတ်လည်းတည်ငြိမ်နေတယ်မှတ်လို့လည်းကောင်းနေတယ်တော့သူ့ပြင်မှာအနာဘာနာကမထင်ရှားတော့ဘူးထိထိကပျောက်နေတယ်ဆိုရင်အောက်ဆိုရင်နော်အတိပြမထင်ရှားတော့ရင်တခြားထင်ရှားတဲ့အာယုံမှတ်ပေါ့ဒါလို့တတိယမကြီးအကောင်းလာရင်လည်းနာတိပြကအဲ့လိုပျောက်သွားတတ်တယ်အကြရင်တခြားဖောင်းပင်တို့ငယ်သေးတို့နှလုံးခုန်တာတို့မှတ်ပေါ့တချို့ကြတော့နှာခေါင်းပျောက်တယ်တချို့ကခေါင်းပျောက်တယ်တချို့ကတကောလုံးမှပျောက်သွားတော့ဘာမှမမသိဘူးဖြစ်သွားတယ်နော်အဲ့ဒါလို့ဖြစ်လာပြီဆိုရင်လည်းမထင်ရှားရင်ထင်ရှားတာအောင်ဘာမှမထင်ရှားတော့ဘူးဆိုရင်ရုပ်ခန္ဓာကိုယ်ကြီးဘာမှမှတ်လို့မရတော့ဘူးမှတ်စရာမရှိတော့ဘူးဆိုရင်တော့စိတ်ကိုပြန်မှတ်တည်နေတဲ့စိတ်လေးကိုတည်တယ်တည်တယ်တည်တယ်ဆိုပြီးရှင်းစိတ်ကိုနောက်စိတ်နဲ့ကြည့်ပြီးမှတ်ငါစိတ်ကအခုတည်နေတယ်လေဝင်လေလေဝင်ဖက်ကိုတည်တယ်ဒါမှမဟုတ်လောဘဒေါသကင်းနေတာကိုတည်တယ်ပေါ့တည်တယ်တည်တယ်တည်တယ်ရှင်းစိတ်ကိုကြည့်နေတယ်တည်တယ်လောဘဒေါသကင်းနေတယ်တည်တယ်အဲ့လိုတည်နေရင်လည်းနည်းနည်းတတိအာနယ်လိုက်တာနဲ့လောဘဖြစ်သွားဒေါသဖြစ်သွားနောက်အားဆိုရင်တော့လောဘစိတ်ဒေါသစိတ်ဖြစ်ဖြစ်ဖြစ်ချင်းဖြစ်ဖြစ်ချင်းတည်တည်ပြီးဖြစ်ဖြစ်နေတည်လိုက်တာနဲ့အတ္တကိလေသာတောက်သွားတယ်အဲကြင်အာစင်အဲဒီလောဘဒေါသကိနေစိတ်ကြီးပဲပြန်ကြည့်နေပြီးကင်းနေကင်းနေတည်လေတည်လေဒီလိုပြန်မှတ်ပေါ့အဲဒါလိုမှတ်ရင်လည်းနောက်ပိုင်းမှာဒီခန္ဓာကိုယ်ကြီးပြန်ပေါ်လာလိမ့်မယ်ခန္ဓာကိုယ်ကြီးဖောက်ပြန်ပြောင်းလဲတာလေးလှုပ်ရှားတာလေးပြန်ထင်ရှားလာလိမ့်မယ်အဲ့ဒါဘာကြောင့်လဲဆိုတော့ယောဂီကဒါတမာတိတော့ကောင်းပေမဲ့ဒါဝိရိယနည်းနည်းအာနေတော့တာလည်းဖြစ်တတ်တယ်အဲကြတော့ဈဉ္ဉံမမျှောက်နော်ဘာလို့တမာရီအာနေတဲ့သူလည်းဈိညာရှာတမာရီအာကောင်းလို့လည်းဈိညာရှာဈိညာကမ္မဋ္ဌာန်းကတတိတမာရီအာကိုညီညွတ်မျှတာစေတယ်အိန္ဒြေ၅ပါးဘုံ၅ပါးကိုညီညွတ်စေတယ်ကိုကဆက်အာထုတ်လို့တမာရီတတိနေလို့နှာတိပြောင်းမတိဘူးဆိုရင်ဈိညာမမျှရှာဈိညာရှာပြီးတတိတမာရီအာကောင်းလာရင်တိလာလိမ့်နော်ဒီနှာတိပြောင်းအကြည့်ဘယ်လိုမှမရရင်လည်းဖောင်းပင်မှတ်ရပါလေငယ်လေးမှတ်လေးရတယ်နှလုံးကုန်လုံးမှတ်လေးရတယ်နော်ဒီအာတိတာအာနာဘာနာတိကိုပဲမဖြစ်မနေမှတ်ရမယ်လို့ဆိုလိုတာမဟုတ်ဘူးအဓိကတတိတမာကြီးကောင်းမှုကိလေသာကင်းမှုသူ့ပြင်မှာအာနာပါနမှတ်မြောက်ဆိုတာမရှိပါဘူးဇောကောင်းကောင်းနဲ့မှတ်မယ်နောက်ဆုံးထိုင်မဲ့လို့စင်မပြေဘုံဘုံပြောသလိုဈေးညံကိုစနစ်တကျဈေးညံလျှောက်ဒါဘုံဘုံတို့ဘုန်းကြီးတို့အများကြီးပြောနေတယ်ဈေးညံလျှောက်ဖို့ထပ်တလဲလဲအရေးကြီးလို့လိုအပ်လို့အကြောင်းရှိလို့မှားနေဈေးညံလျှောက်ရတဲ့တတိတမာကြီးကိုအားကောင်းစေတယ်အဲဈေးညံလျှောက်ပြီးမှတရားထိုင်တရားပို့တိုးတတ်တယ်နော်အားဆိုရင်အစဉ်ပြေတော့ပါလိမ့်မယ်ကိုကနိုင်ွယ်ပဲချိန်ရရဆို15မိနစ်ဈေးညံလျှောက်15မိနစ်တရားမယ်အားဆိုစဉ်ပြေတော့လိမ့်ကိုကတနာရီချိန်ရရနိုင်ွယ်ဈေးညံလျှောက်နိုင်ွယ်တရားထိုင်အားထုတ်နော်စသည်ဖြင့်ဈေးညံကိုလေးလေးနက်နက်လျှောက်ပြီးမှတရားထုတ်ပါဒါဆိုရင်ပို့ပြီးတော့အစဉ်ပြေတော့ပါလိမ့်မယ်လို့ခွင့်ရဖြေချပေးပါရစေဧကုန်းနေရှောကဲဘူးနော်ကဲနောက်မေးကုန်ဘုံပြာဘုံပြာတပည့်တော်သိကျင်တာလေးရှိလို့ပါဗျာကွယ်လွန်သွားပြီဖြစ်တဲ့မိတ်ဆွေတယောက်ကမိသားစုဆွေမျိုးတွေကိုအိမ်မက်မပေးပဲတပည့်တော်ကိုပဲအိမ်မက်ပေးတာဘာကြောင့်လဲဗျာမိသားစုမှလည်းမေတ္တာဖို့အမျှပေးတယ်လို့တပည့်တော်လည်းအမျှပေးဖြစ်ပါလေဗျာစိတ်ထဲကလည်းထိုမိတ်ဆွေကိုမစွဲပါဘူးဗျာတပည့်တော်တို့အူရာအိမ်မက်ပေးတယ်လို့ဖြစ်နေတော့စိတ်ထဲတစ်မျိုးဖြစ်လာလို့ဘာအတွက်ကြောင့်မကြောက်ကနအိမ်မက်ပေးတာလဲသိကြပါလေဗျာဆရာတော်ဗျာတက်ရှိကျမ်းမာရေးစတဲ့ဒီကိုတာသနာပြုနေပါစေဗျာနော်ကောင်းပါလို့တာလို့အကြတော့ဘုဘုတို့ဘာကြောင့်တည်ဆောက်သွားတဲ့ကွယ်လွန်သွားတဲ့သူတွေဟာလို့တော့ဘယ်လိုတချို့ကြောင့်လဲကျင်ရစ်တဲ့သူတို့ရဲ့မိသားစုကအိမ်မက်ပေးတယ်တချို့ကြောင့်လဲသူတို့မိသားစုကအိမ်မက်မပေးဘဲနဲ့နော်ဘာလို့တခြားတယောက်ကိုအိမ်မက်ပေးတယ်ပေါ့အဲ့ဒါဘာကြောင့်လဲဆိုတော့တည်ဆောက်သွားတဲ့သူတွေထဲမှာအထူးသဖြင့်ဒါမကျွတ်မလွတ်တဲ့သူတွေတော့အိမ်မက်ပေးတာများပါတယ်နှက်ဖြစ်သွားတဲ့သူတွေတော့အိမ်မက်ပေးတယ်ဆိုတာတော်တော်လေးဒါမရှိသလောက်ပါပဲအပေဘုံရောက်သွားတယ်ဒါတော့မှပိတ္တာဖြစ်သွားရဲ့ပေါ့နော်တရားတစ်စီပိတ္တာပေါ့ဒါပိတ္တာဒီပိတ္တာဖြစ်ခဲ့တယ်ဆိုရင်တော့မ
ပိတ်တာဖြစ်သွားတယ်ပိတ်တာဖြစ်သွားတဲ့အတွက်အဲ့ရပိတ်တာဖြစ်တဲ့သူတိုင်းလည်းအိမ်မက်မပေးနိုင်ဘူးနော်သူတို့ကလေအဲ့ပိတ်တာဖြစ်တဲ့သူတိုင်းလည်းအိမ်မက်မပေးနိုင်ဘူးထိုက်တီအလောစွာဒီကမစိတ်ကြီးအစွမ်းလေးပါလေထိုက်တီအလောစွာရှိတဲ့သူမှလူတော့ပြုခဲ့တဲ့ကုသကံအရှိန်ကြောင့်အလိုမျိုးတချို့ပိတ်တာရအိမ်မက်ပေးနိုင်တယ်တချို့ကအိမ်မက်မပေးနိုင်အဲ့တော့တချို့ပိတ်တာရအိမ်မက်ပေးနိုင်ခဲ့တယ်ဆိုရင်တော့မှဒါသူတို့နဲ့အကြောင်းရှိတဲ့သူနော်သူတို့အိမ်မက်ပေးလို့ရတဲ့သူတို့ပဲပေးလို့ရတယ်လူတိုင်းကိုအိမ်မက်ရဲ့အာရုံပဲပေးလို့မရပြန်အဲကြတော့ကွယ်တော်တော်တဲ့ဒီပုဂ္ဂိုလ်ကသူ့မိသားစုကိုအိမ်မက်အဓိကတော့သူနဲ့တက်ဆိုင်တဲ့သူကိုသူတို့အိမ်မက်ပေးချင်တာပဲဒါပေမဲ့သူ့မိသားစုကိုအိမ်မက်ပေးလို့မရလို့တော့တိုက်ရိုက်နေရတဲ့အတွက်ဒီအင်တာနက်ကြီးနဲ့သူနဲ့ရင်းနှီးကြောင်းဝင်ခဲ့တဲ့သူကိုပြန်ပြီးတော့အိမ်မက်ပေးတာပါနော်တော်တော်များများတော့တို့ရဲ့ကံကံရှင်တို့မိသားစုကိုပဲတွားအိမ်မက်ပေးတာများပါတယ်။ဒါပေမဲ့တချို့ကြတော့လေတို့ကအိမ်မက်ပေးခဲ့ပြီမဲ့လေအဲဒီကျန်ရင်းတဲ့မိသားစုကအကြောင်းမတိုက်ဆိုင်တာပေါ့နော်အကြောင်းမတိုက်ဆိုင်တာပေါ့တို့ရဲ့စိတ်ထားတွေစိတ်နဲ့စိတ်ထားတွေကံတရားတွေအချိန်တွေလက်ငါချိန်မရသူတို့ဖြစ်နေတဲ့အခါကျတော့အဲ့ဒါနဲ့ကျန်ရင်းတဲ့ကံကံရှင်ရဲ့မိသားစုကိုအိမ်မက်ဘယ်လိုမှသူတွားတော့ပေးမှာပဲဘယ်လိုမှပေးမရလို့ဒါလေးနောက်ဆုံးသူတို့သူနဲ့ရင်းနှီးကြောင်းပေးတဲ့သူကိုအိမ်မက်ပေးတာပဲဒါဘာကြောင်းကြောင်းမှမဟုတ်ပါဘူးစိတ်ကဘလို့မှမဖြစ်နဲ့စိုးရိမ်ကြလည်းမရှိဘူးနော်အဲဒီကိုဘက်ကတော့မေတ္တာဖို့အမြဝေသူမိသားစုကိုလည်းအတိပေးမေတ္တာဖို့အမြဝေပါမေတ္တာဖို့အမြဝေတိုင်းနဲ့ကြွလာဆိုတော့လေကြွတဲ့သူလည်းရှိတယ်မကြွတဲ့သူလည်းမကြွဘူးပေါ့တချို့ကြောင်လည်းအစွဲကြီးလုံးတော့လေတာလို့မခေါ်တာရှိအစွဲကြီးလုံးတဲ့သူတွေတာလို့မခေါ်တော့မေတ္တာဖို့အမြဝေတော့လည်းမကြွဘူးကြွတော့မကြွတော့သူ့ကိုပိုင်ကိုလို့တော့ကိုလို့အောင်ပါပဲကိုယ်လုပ်ပေးနိုင်တာမေတ္တာပေါ့အမြတ်များဝင်ပေါ့အစွဲရဲကြီးလို့တဲ့သူတွေကလည်းမကြုတ်ဘူးပြီးတော့တချို့ကြတော့လေသူတို့ရဲ့အာဟုတုကအယံကိုကြီးနေတာအစွဲတော့မကြီးတော့ကြွ့ချင်တယ်သူ့ဝင်မဲ့အာဟုတုကကြီးလို့တဲ့အတွက်မကြုတ်သေးတာအဲ့ဒါတော့ဘာဖြစ်ဖြစ်ကိုကမေတ္တာပေါ့အမြတ်ဝင်လိုက်တယ်ဆိုဥပမာပိတ်တာဘွားနဲ့ဆယ်နှစ်နေရမဲ့သူက9နှစ်လောက်ပဲနေရကောင်ဖြစ်သွားမယ်နေရတာဖြစ်သွားမယ်9နှစ်နေကြုတ်တယ်ဆယ်နှစ်နေမှကြုတ်မယ်သူက9နှစ်နေကြုတ်သွားမယ်စာကြည့်ဒီလိုမျိုးတို့ရဲ့တက်တန်ကြီးညော့သွားမှာ။ဘာကြီးလဲကွာမေတ္တာဖို့အမြဝေတဲ့အတွက်လောင်းဝမကျုပ်ဘူးဆိုရင်တော့မှတို့တွေဒါပိတ်တာဘောမှာနေရမယ့်တက်တန်ကြီးညော့သွားမယ်။ပြီးတော့စားစားစရာတောက်စရာနေစရာလေးတွေဖြစ်လာမယ်ဒုက္ခလေးတွေညော့သွားမယ်ဒုက္ခလေးတွေခံစားခွင့်လေးတွေရလာမယ်ပေါ့ဥပမာထောင်ချသလိုပေါ့နော်အဲ့လိုဖြစ်သွားမယ်အဲ့ဒီအဲ့ဒီအတွက်ကိုဘက်ကမေတ္တာတို့အမြဝေပါတောင်းရင်ကယူပါဘာမှစဉ်းစားမရှိဘူးစိတ်ထဲဘယ်လိုမှမဖြစ်ပါနဲ့လို့ဘုန်းကြီးဖြေချပေးပါတယ်ဗျာကဲဒီမှာနောက်မေးခွန်းနောက်မေးခွန်းကဘောဘုံဗျာဒါယောဂီတွေနော်ဒီ online ရုပ်တွေဘဘောဟောတဲ့တရားအကြေးဘဘောလည်းအဲ့ဒါတရားဟောတဲ့အမြဲပြောနေရတယ်အကြောင်းကြီးလို့နော်ဘဘောတို့စက်တွေကလွတ်လွတ်သွားတယ်နော်အရင်အပတ်ကနေဆိုင်တော့ဒီဘက်ဒီတပတ်တော့ဒီစက်လေးတွေကပ်ပြီးလိုက်တယ်ကပ်ပြီးတော့ဒီစက်တတိလေးတွေနဲ့ဒီ column mic လေးပေါ့နော်ဒီ column ဝင်လဲ mic လေးရှိတော့ဘဘောအရင်ရက်တွေလောက်တော့တိတ်အရင်အကြေးကြီးဟောကြမလို့ပေါ့ဒါပေမဲ့အဲ့လိုပေါ့ဘောနာအတန်မကြားတာလို့မကြည်တာလို့ရှိရင်ပြောပြနော်စက်တွေကလည်းချုပ်ရင်းတက်လို့လေလွတ်တာဖုန်းကဖုန်းနဲ့ပဲလိုက်လွှဲတာဆိုတော့လွတ်တာတွေလည်းဖြစ်ဖြစ်တတ်တယ်နော်အကယ်၍ online တရားနာပြတဲ့များမကြားတာတွေအတမ်းမကြည့်တာတွေပြင်လျှောက်ပြီးပါနော်စာပို့ပြီးလျှောက်ပြီးပါကဲဟုတ်ပြီနောက်မေးခွန်းဖုန်းတစ်ရှူလေးပြီးပါအကြတော့နောက်မေးခွန်းကဘောပေါ်များတယ်တပိတော့မေကုံတစ်ခုမေးလျှောက်ခြင်းပြုပါဗျာတယ်တပိတော့ခြေသားနဲ့ငွေကိုသွားတောင်းတာမရပါဗျာမရတော့သက်ဆိုင်ရာရုံးနဲ့တိုင်ကြားပြီးတောင်းရင်တပိတော့မှတန်လျာအကျွေးထက်တယ်မှာဒါလားဗျာတဲ့အဲ့လိုတော့မတင်ပါဘူးကိုကအနိုင်ကျင့်နေဆိုရင်တော့ခုမှအကျွေးထက်တယ်တော့ပေါ့ကိုကအနိုင်မကျင့်ဘူးကိုတောင်းတဲ့အကျွေးကိုတောင်းတဲ့အကျွေးကိုသူကမပေးတဲ့ဆိုတော့သက်ဆိုင်ရာရုံးကနေပြီးတောင်းတာနော်တရားဥပဒေတိုင်းဆောင်ရွက်တာတော့ကိုယ်တမန်တော်မြတ်ကြဆောင်ရွက်တာဆိုရင်တန်လျာကျွေးမတင်ပါဘူးအပြစ်မဖြစ်ပါဘူးနော်အကြတော့ကိုယ်လို့တာကိုယ်ဆက်ပြီးရောလုပ်ပါနော်တောင်းလို့ရိုးတောင်းလို့ရတော့လေအဲ့လိုမျိုးတောင်းပါနော်
ဒီကကတရားမြတ်တော်လိုလေပေါ့နော်တရားမြတ်တာတာနဲ့အနိုင်ကျင့်တာမဟုတ်ပဲနဲ့တရားမြတ်တာတာနဲ့ကိုယ့်ဘက်ကလည်းအမှန်နဲ့တရားဥပဒေနဲ့အညီမြတ်တာတာဆောင်ရွက်တယ်ဆိုရင်အပြစ်မဖြစ်ပါဘူးတဏှာကြီးမတင်ပါဘူးတရားဥပဒေတိုင်းတချို့ကြတော့လေဒီလိုတောင်းလို့မရရင်ဒီလိုတရားဥပဒေနဲ့တောင်းမှရတာကြီးလည်းရှိတာပေါ့နော်အဲ့ကြတော့ကိစ္စမရှိပါဘူးလို့နော်ဘုံဖြေချပေးပါဗျာတော်ဗျာလေဟိန္ဒူဘုရားကျောင်းမှာဟိန္ဒူဘုရားကျောင်းတွားပြီးတော့စုတောင်းတယ်ဒီအဋ္ဌဒံပြုတယ်အုံတိခွဲတယ်ကာလီမေတော်ကိုပူဇော်တာတွေရှိပါလေအဲ့ဒီလိုမျိုးလုပ်တာတွေကတရဏဂုံပြတ်ပါသလားဗျာကိုယ်ဝယ်တာနဲ့ပူဇော်တာမတူပါဘူးပူဇော်တာကတရဏဂုံမပြတ်ဘူးလို့အဲ့ဒီလိုလဲပြောနေကြလို့ပါဗျာလေဟုတ်ပါနော်ဘောနောဟိန္ဒူတွေရောဟိန္ဒူတွေဆိုလဲကာလီနဲ့ကာလီမေတော်တွေပါညာတွေပူဇော်တာတွေရှိတယ်ပေါ့တချို့မြန်မာဒီဗုဒ္ဓဘာသာဝင်တွေထဲမှာလဲဗမာလူမျိုးတွေမြန်မာလူမျိုးတွေထဲမှာလဲရိုးရာနဲ့ဒီပူဇော်တာတွေရှိအဲ့ခါမှာကိုယ်ွယ်တာနဲ့ပူဇော်တာနဲ့တော့မတူဘူးဟုတ်တယ်အဲ့ရောမကိုကကိုယ်ွယ်တဲ့ပုံစံတော့ဘုရားတရားတန်ခါကိုပဲကိုယ်ွယ်ရမယ်ဘုရောမေဓမ္မောမေတန်ခောမေတရဏေအညာတတိပြတရားတန်ခါယေရနာမြတ်တော်မောင်မတပါကိုယ်ဝင်အောင်ရှိပါနော်ဒီတခြားနတ်တွေဘာညာတွေကြတော့ပူဇော်တယ်ဆိုတဲ့အခါမှာဘုရားဘုလိုမြတ်စွာဘုရားရှင်ကလည်းပူဇော်ခွင့်ပေးပါတယ်ဘယ်ဘလိုနည်းနဲ့ပေးတာလဲဆိုဘုလိုရဟန်းတို့မှာပါတာပေါ့နော်ဒီဟာရတိရင်ပလိဆိုတာလေပလိနော်ပူဇော်ခွေရပူဇော်ရနတ်တွေကိုယူရဘယ်ဘလိုပူဇော်ရမလဲဆိုတော့လူသားတွေကတော့အလိုမျိုးစားကြတောက်ကြနေတဲ့ပူဇော်တယ်အဲပူဇော်ရဲဆိုတာတဲ့ဘောနော်ပူဇော်ရဲဆိုတာတဲ့ပိတ်ကန်းတာခုနကလူလူချင်းတော်မှာကိုနေရိုင်းနေပိတ်ကန်းတာတွေရှိတယ်လေအခုလည်းဒီပုံကိုယ်တွေကိုကမိတ်ပွဲတဲ့နေနဲ့ကိုကိုကိုနေဆောင်းလျှောက်ကြားလို့ရညာပိတ်ကန်းတာရပါတယ်ဒါပေမဲ့ကိုကိုွယ်လို့တော့မရဘူးအဲနော်သူတို့လေးစားတမှုနဲ့အယူတည်ပေးလို့ရတယ်ကိုကကိုကိုွယ်ရဲဆိုတဲ့စိတ်ထားနဲ့ကြောက်လို့မရဒါလေးတော့ခွဲခြားနားလေလောက်ချီတိုင်းကြောတာရေလို့တော့မဟုတ်ဘူးပေါ့နော်လောက်ချီတိုင်းကြောတာတော့မဟုတ်ဒါဘိုးဘိုးညာလည်းပြောဘူးလေလောက်ချီတယ်ဆိုတာကအယူတည်ပေးတာအပြန်လည်းနှုတ်ဆက်တာနော်တချို့ကလည်းကြောတာလောက်ချီပြီးကြောတာဘိုးတို့မြန်မာများဆိုတော့လောက်ချီပြီးကြောတာနော်ဟိုဘိုးတို့ထိုင်းနိုင်ငံလို့တချို့ကမ္ဘောဒီးယားအင်ဒိုနီးရှားတချို့နိုင်ငံတွေမှာဆိုရင်လည်းလောက်ချီပြီးနှုတ်ဆက်တာရေးတာအိန္ဒိယမှာလည်းလောက်ချီပြီးအဲ့ဒါသူတို့ကကြောတာမဟုတ်သူတို့ကြတော့နှုတ်ဆက်တာလေးစားမှုပြုကာရောဝထားတယ်သူပေါ့အဲ့တော့အဲ့လိုမျိုးဒီနတ်ဖျားတွေဒီနတ်တွေနတ်ကနတ်ဖျားပဲနတ်ဖျားဆိုတော့မရှိတော့ထားပါတော့နော်အဲ့ကာလီနတ်တွေဗာညာတွေကိုနတ်တွေကိုကိုကလေးစားတမှုနဲ့အယုတည်ပေးတာလို့ရပါတယ်ပူဇော်တယ်ဆိုတာလည်းအဓိကကအဲ့သူတို့စားစရာတောက်စရာဗာညာတွေပေးတယ်ဆိုလည်းပေးပေါ့အဓိကဖျားအလိုတော်ကြပူဇော်ခြင်းရတော့လေဘုရင်တို့ဒီမေတ္တာပို့အမြတ်ဝေလာလက်တွေကိုအကောင်းဆုံးပူဇော်ခြင်းမှာနော်မေတ္တာပို့ခြင်းအမြတ်ဝေခြင်းဘာလို့လဲဆိုတော့ဥပမာဆက်လေးမတောက်တဲ့သူကိုဆက်လေးမတောက်တဲ့သူကိုဆက်လေးလေးဆောင်ပေးတာရှိဆက်လေးမတောက်တဲ့သူကိုဆက်လေးလေးဆောင်ပေးတယ်အရာမတောက်တဲ့သူကိုအရာပလဲလက်ဆောင်ပေးအဲ့ဒါကြတော့မကောင်းဘူးလေနော်မကောင်းဘူးနော်ထပ်ပြီးဥပမာပေးရရင်ကိုမတောက်တဲ့ပစ္စည်းကိုဗျာအဓိကပြောလို့တာဖွေးဆိုလို့တာကကိုအတုံးမပြူတဲ့ဖြစ်စီကိုနဲ့မအပ်ဆက်တဲ့အတုံးမပြူတဲ့ဖြစ်စီကို तू ကိုရပေါင်းတဲ့တကယ်ချင်းကလာလက်ဆောင်ပေးရဆိုရင်အာကိုအမတ်တရအနေနဲ့လက်ဆောင်ပေးတယ်ဆိုတော့လေ तू ရဲ့အမတ်တရစိတ်ထဲရှိမှုကိုလေးစားတော့အပြင်ကျေစုတင်ပါတယ်ဆိုပြီးတော့တမိုးထားပြီးယူလိုက်တာဒါပေမဲ့ကိုကအတုံးမတဲတဲ့ဖြစ်စီဖြစ်နေတော့အိမ်မှာကြောင်ထိုးရလိုက်တယ်ဒါမှမဟုတ်လည်းသူများပြန်ပေးလိုက်တယ်ပေါ့ဘာဖြစ်ဖြစ်ကိုလုံးဝအမတ်မရတာနဲ့ဆိုင်ဘာလက်ဆောင်ဖြစ်စီမှမပါတာနဲ့ဆိုင်က
ကိုအတုံးတဲတဲမတဲတဲကို့ကိုလက်ဆောင်လာပေးတယ်ဆိုရင်ကိုဘာဖြစ်ဖြစ်သူ့ရဲ့ကို့ပေါ်စိတ်ထဲထားမှုလေးစားမှုကိုကို့အမတ်ရမှုကိုကိုကပြန်အတိမတ်ပြုရတာပေါ့နော်အတိမတ်ပြုရတာဝန်တာပြီးပြီးဖြစ်တာဒါပေမဲ့ကို့ကိုလက်ဆောင်လာပေးတယ်ဆိုရင်ကို့ကိုလာပေးတဲ့လက်ဆောင်ကကို့အတုံးတဲတဲပစ္စည်းကို့လိုအပ်နေတဲ့အရာကို့အတုံးကို့အတုံးတဲတဲကို့အတုံးပြုမဲ့ပစ္စည်းကိုလက်ဆောင်လာပေးတယ်ဆိုရင်တော့ပို့ပြီးတာအတိုင်းထက်တော့ပို့ပြီးတော့ကျေးဇူးတင်တာပေါ့အားကြောင့်နော်အာကိုအမတ်တရားဖြစ်တဲ့ပြီအမတ်တရားပစ္စည်းလာပြီးတော့ပေးတဲ့ပြီလက်ဆောင်ပစ္စည်းလာတော့မှကိုအတုံးတဲ့တာလာပြီးတော့ပို့ဝမ်းတာပေါ့အဲအဲ့လိုမျိုးပဲနေတွေကိုလက်ဆောင်ပေးတယ်ဆိုရင်နေတွေအတုံးတဲ့တာကမေတ္တာနဲ့အများနေတွေနေတွေနေတွေရောပိတ်တာတွေရောအကုန်ပြရတော့တာတွေအကုန်လုံးကမေတ္တာအများကိုလိုလားတို့တို့ကိုစားစရာတွေပေးတိုင်းလည်းစားမရရှိနေအစစ်ဆိုရင်တော့ကိုကစားစရာကျူးစာတော့မလို့ပေါ့သူတို့ရဲ့ capacity နဲ့သူတို့စားလို့ရတာပဲလေအချို့ကလည်းနတ်အစစ်မဟုတ်ဘူးနော်ပိတ်တာကြီးအဲ့ဒါကိုလည်းနတ်ပိတ်တာလို့ခေါ်တယ်အချို့ကလည်းနတ်စိမ့်လို့အလွယ်ခေါ်ကြတာရှိတယ်အဲ့ဒါတော့အဲ့ဒါသူတို့လိုလားတာကပရလောကသားတွေလိုလားလားလိုလားကောင်းတာကမေတ္တာအမြဖြစ်တယ်ကိုကမေတ္တာမများဖို့အမြမများဖို့ရင်သူတို့အရန်ဝမ်းတာတယ်သူတို့လိုအပ်တာကိုလက်ဆောင်ပစ္စည်းပေးတာဖြစ်တယ်သူတို့တွေဝမ်းတာတယ်ကျေးဇူးတင်တယ်သူတို့ရဲ့ capacity အစွမ်းတကူတွေကြီးထွားလာတယ်မကောင်းတဲ့ဘဝတွေကနေလုံးမြောက်လာတယ်ကိုယ်ကျေးဇူးတွေတင်ပြီးတော့သူတို့နိုင်တဲ့ဘက်ကနေပြန်ပြီးဆောက်ရှောက်တဲ့တာလည်းကလည်းရှိပါတယ်ပြန်ဆောက်ရှောက်ကြတယ်ပေါ့နော်သူတို့ကျေးဇူးတင်တဲ့အတွက်ကျေးဇူးတုံ့ပြန်ကြတယ်အဲဒါအခုဘုန်းကြီးတို့မြန်မာပြည်မှာဒါကတော့ပွဲအုံပွဲတွေထိုးတာလို့ဘာညာရောကကြတော့ပူဇော်ရဲဆိုမြဲပူဇော်တာနဲ့မတူဘူးလို့ဖြစ်နေတာပေါ့ဘာလို့လဲဆိုတော့သူတို့ကအဲ့ဒါလူကျင်တာပေါ့အဲ့ဒီငပြောသေးအောင်သူတို့လူကျင်တာမဟုတ်ဘူးနော်အဲ့ဒါသူတို့လိုချင်တာမေတ္တာများဒါပေမဲ့လည်းသူတို့လိုချင်တာမဟုတ်ပေမဲ့လည်းသူတို့လာပြီးကာလဝပြုတယ်ဆိုတော့လည်းသူတို့တွေကဘာဖြစ်ဖြစ်ယူရတာပေါ့လက်ခံရတာပေါ့လေသူပေမဲ့လည်းပြောတော့အောင်ကိုယ်ကျေးဇူးမတင်ဘူးအမတ်တရားမရှိဘူးပေါ့နော်ဒါအဲ့လိုလေးရှိအကောင်းဆုံးပူဇော်ခြင်းကတော့မေတ္တာပို့အမြဝေခြင်းအကောင်းဆုံးပါပဲအဲ့ဒီတော့ဒီကိုယ်ကိုရမှာကတော့ဘုရားတရားတန်ခါကိုပဲကိုယ်ကိုပါတခြားအရာတွေကိုတော့မေတ္တာမများဖို့အမြမများဝေပါလို့ဘုန်းကြီးဖြေကြားပေးပါလေနော်။နောက်မယ်တော့မရှိတာဒီဘုန်းကြီးပြန်လျှောက်နော်။ဒီမှာတော့မေဘုန်းတို့မေလာပါပုံပုံပြားတပြီးတော့တရားလဲအားထုတ်ပါတယ်တရား။တရားထုတ်နေစဉ်တခါတရံဖြစ်ပေါ်လာတဲ့မိမိစိတ်မှာဝမ်းနည်းစေတဲ့အစွဲတစ်ခုခုကိုဝမ်းနည်းစိတ်ဖြစ်လာပါတယ်ဗျာဝမ်းနဲ့စိတ်မဖြစ်အောင်တတိမရစေပဲမေးပြအောင်ဘလုံးနည်းနဲ့လို့လို့ရနိုင်မလဲဗျာလမ်းညွှန်ပေးပါရဲ့ရိုသေးစွာလျှောက်ထားပါလိဗျာတဲ့ဟုတ်ပြီနော်တရားထုံးနေရင်လည်းဝမ်းနဲ့စရာအကြောင်းအရာတွေကိုပြပြအမှတ်ရလာတဲ့အတွက်ဝမ်းနဲ့စိတ်ကြီးဖြစ်လာတဲ့အတွက်အဲ့ဒါကိုအမှတ်မရအောင်တတိမရအောင်မေးပြအောင်ဘလုံးလောက်အောင်လေးနည်းတဲ့မေးခွန်းကဝမ်းနဲ့တဲ့အကြောင်းအရာကိုမေးပြောက်ချင်စိတ်တန်ရာရေမေးပြောက်ချင်တာဖုံးဖုံးအခုမေးတာ ਨੇ အခုဖုံးဖုံးမေးတဲ့ဒီမေးခွန်းပိုင်ရှင်မေးတဲ့အတိုင်းဖုံးရတော့မဖြစ်ဘူးဗျဝန်နေတဲ့အကြောင်းအရာကိုမေးပြောက်အောင်ဆိုရင်ဘုရားမတင်ပေးဘူးတင်ပေးလဲအဲ့ဒါကိုယ့်ကိုယ်လိန်ကျေးတစ်မျိုးဖြစ်သွားမှာပဲနော်အဲ့တော့အကောင်းဆုံးလမ်းညွှန်မှုကိုပဲဘုရားပေးမယ်အဲ့ဒါကျမေးပြောက်တဲ့ဤဘုရားမတင်ပေးပဲနဲ့အဲ့ဒီအရာကိုအကျိုးရှိအောင်ဘလို့ရင်ဆိုင်ဖြတ်တမ်းမလဲအများစုကတော့ဝမ်းနည်းစရာတွေစိတ်ကင်းစရာတွေကိုကြံရတဲ့အခါမှာမေ့ပြောက်ချင်ကြတာလူအများစုရဲ့ဆန္ဒပါပဲဒါပေမဲ့အဲ့ဒါတကယ်တော့အဖြစ်မဟုတ်ဘူးပြည်အဖြစ်မဟုတ်ဘူးမေ့ကျင်အောင်ဆောင်လာပဲရှိလိမ့်မယ်မမေ့ဘူးနော်တခါတလေမေ့ကျင်အောင်ဆောင်မှပို့ပို့ပြီးပေါ်လာတာလည်းရှိတတ်သေးတယ်ပြည်ကိုယ့်ကိုယ်လှည့်စားခြင်းကိုယ့်ကိုယ်ကိုလိန်ခြင်းတစ်မျိုးဖြစ်သွားလိမ့်ဒါအင်းနေရှိတယ်ဆိုလည်းအဲ့ဒါပြည့်ပြည့်စုံနဲ့မှန်ကန်နဲ့လမ်းညွှန်မှုတော့မဟုတ်ဘူးအဲ့ဒီနေရာလေပြန်ပေါ်လာအောင်ပါပဲတင်ရခန္ဓာဥပါဒဏ်ခန္ဓာဆိုတာရှိတာဟုတ်ခန္ဓာ၅ပါးပါလေဒီမှာမှတ်ထားပါအဲ့ကြတော့ကိုယ့်ရဲ့အတိတ်ကဖြစ်စဉ်တွေဝမ်းနည်းစရာတွေနာကျင်စရာတွေနာကျင်စရာတွေလူတိုင်းမှာအနေနဲ့များရှိတတ်ပါတယ်ခွေးတို့မှာလည်းအများကြီးရှိပါတယ်အဲ့ရတွေကိုပြန်တတိရတဲ့အခါမှာဘာဖြစ်ရမလဲတန်ဝင်ကနေတင်ငန်းစာယူတန်ဝင်ကနေနှလုံးသွင်းအောင်ကိုအမားတွေလုံးခဲ့မိတယ်ဆိုတော့အမားတွေကိုတင်ငန်းစာယူတယ်။နောင်နာမရနဲ့
ကိုကအမားတွေလောက်တာမဟုတ်ပဲနဲ့ကိုကအဲ့လိုမျိုးတစ်ဖက်သက်အနိုင်ကျင့်ခံရတာတွေဆွတ်ဆွဲခံရတာတွေစိတ်ထိခိုက်မှုပင်ပန်းမှုတွေကြုံရတာတွေနာကျင်မှုတွေဖြစ်တာဆိုရင်တော့ဩငါတိတ်ကမလုခဲ့တဲ့အကုသို့ကြောင့်ပြုသူအတိတ်ဖြစ်သူအဟောင်းဆိုတော့မပြန်ပြေးဆက်ရလားပဲဩငါအတိတ်ကအတော်ဆုံးခဲ့လို့မေးအဲဘိုင်ဘယ်အတိတ်ကဆုံးခဲ့တာတော့အတိတ်ဆိုတော့ပြင်လို့မရတော့ဘူးအဓိကကတော့ပစ္စုပန်အောင်ငါပို့ပြီးတော့အကောင်းဆုံးဖြစ်အောင်ငါပို့တတိထားနေမေးစိတ်ကောင်းနှလုံးကောင်းနေငါပို့ထားမေးကုသိုလ်ကောင်းမှုတွေငါပို့လုပ်မေးမင်းမြဲတဲ့စိတ်ဓာတ်တွေကပုံမွေးမယ်ဝန်ရစရာတွေကိုတွေ့တဲ့အခါမှာဩဘဝတိုင်းကိုဖြစ်လို့တာငါမှဖြစ်မှဖြစ်ရနေခြင်းဆိုပြီးဖြစ်တာဘဝတိုင်းလူတိုင်းတတ္တဝါတိုင်းအနည်းငယ်များဝန်ရစရာတွေအနည်းငယ်များရှိပါတယ်ကိုတယောက်တည်းမဟုတ်ပါဘူးဘဝရဲ့လိုဖြစ်လာရင်ဇာတိရဲ့လိုရလာရင်ခန္ဓာဆိုတာဖြစ်ပေါ်လာတာ ਨੇ ဇာတိပစ္စယဇရာမရဏတောကပရိဒေဝကပါပြီးသားဘုရားကပရိစ္ဆေသမုပ္ပံမှာလေဆိုရည်ဒီပူဇိုးခြင်းမူကျိုးခြင်းနေဖြစ်လာမှာပဲဒါတဘာဝနော်အဲ့ဒါတွေမလို့ခြင်းခန္ဓာမရှိအောင်လို့ဘဝမရှိအောင်လို့ရုပ်နဲ့ချုပ်ငြိမ်းမှသာလေဒုက္ခအားလုံးချုပ်ငြိမ်းမှာလူပြည့်တဲ့နေပြည်ကတော့ဒီဘဝအပြင်ဒုက္ခနေတဲ့အတွက်ကိုကောင်းတယ်လို့ဖြစ်တယ်ပေါ့ဒီမပြည့်ကနေပြည်တဲ့ကိုကောင်းတယ်လို့ဖြစ်တယ်ဒါပေမဲ့လေခန္ဓာရှိရင်တော့ဒုက္ခနည်းနည်းတော့ရှိတာပဲလူတော့ဒုက္ခမများတာပဲဖြစ်လူပြည့်ကတော့ဒုက္ခများတယ်ဒါပေမဲ့လည်းနေတဲ့လုံတဲ့ကံစိတ်ရင်ကုသိုလ်ကောင်းမှုတွေအများကြီးလုပ်နိုင်တယ်တရားသူတွေရအောင်လည်းကြိုးစားဖို့အခွင့်အလမ်းတွေရှိတယ်ကံကြောဝိရိယပုံဖြစ်တဲ့အတွက်ပေါ့နော်နေတဲ့ဓမ္မတွေကတော့ဒုက္ခနေတယ်ပေါ့ဒါပေမဲ့လည်းဘဝဆိုတာရှိရင်တော့ဒုက္ခဆိုတာအနေနဲ့များရှိနေတာပဲအဲ့ဒီအတွက်နိဗ္ဗာန်ရောက်မှသာလေဒုက္ခတွေအားလုံးချုပ်ငြိမ်းမှဖြစ်တယ်ယုံနဲ့မရှိမှဘဝမရှိမှခန္ဓာမရှိမှအဲ့တော့ကိုယ့်ရဲ့နာကျင်စရာတွေဝမ်းနည်းစရာတွေကိုတတိတံဝေကတွေအဖြစ်တံဝေကတွေနှလုံးသွင်းပြီးတော့တောင်အဲ့ဒီတံဝေကတွေဒီနိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းမှာအင်အားတွေဖြစ်နေနော်ဒီတံဝေကတွေကို energy ဖြစ်နေအသုံးပြုပြီးတော့မောင်းနေရမယ်ဘုရင်တို့တရားထုတ်တယ်ဆိုရင်ရှေ့ဆရာတို့ကြီးရဲ့မျက်မှားတယ်ဘုရင်တို့လည်းရုပ်ရောအမျက်မှားနေတာရှိတော်ဝင်ကမပါရင်တရားမရှာနဲ့တဲ့တော်ဝင်မပါတရားမရှာနဲ့တော်ဝင်ကပါမှာတရားရှာတယ်တော်ဝင်ကဒီတရားသူရောက်ဖို့အတွက်အားကောင်းတဲ့မောင်းနေမှုအင်တဂျီပါဝါမယ်အဲဒီအတွက်တော်ဝင်ကဖြစ်ပဲနာမနှလုံးသွင်းမှာတော်ဝင်ကဖြစ်စရာမျိုးများစင်ကြင်မှာဘိုးတော်မြတ်စွာဘုရားအလောင်းတော်တော်မှာနမိတ်လေးပါးမြင်ပြီးတော်ဝင်ကရပြီးတောထွက်တယ်ရှေ့ရှေ့စာတော်များဒီတရားသူရသွားတဲ့ပုဂ္ဂိုလ်တွေအက္ခတော်ကမဟာတော်ကပကတိတော်ကအရိယပုဂ္ဂိုလ်တွေလေတော်ဝင်ကပေါ့အခြေခံပြီးတော့တရားသူကြကြတာများပါအဲ့ဒီတော့တော်ဝင်ကဒီအမတန်ကောင်းပါလေကိုယ့်ရဲ့နာကျင်စရာတွေကိုမေ့ကြအောင်လည်းမဆောင်နဲ့မေ့ပြအောင်လည်းမကြိုးစားနဲ့ကြိုးစားလဲအိမ်မက်တဲ့ပြန်ပေါ်လာအောင်မယ်နော်မသိစိတ်ထဲမှာကိန်းနေစိတ်ထားမိတာဟုတ်အဲ့ဒါလေးကိုကိုကကုန်ချမ်းပြည့်အသုံးပြုပြီးတော့ကိုယ့်ဘဝတက်လန်တရားသူရဖို့အတွက်နိဗ္ဗာန်လမ်းမှာလက်ခင်လိုက်ဟုတ်ပြီလားနော်နာကျင်စရာတွေကရှိပါတယ်ဖွင့်လို့ပါလေအများကြီးပဲဘွားတွေပါနိဘွားမှာအတက်ကြရအများကြီးပဲလူတိုင်းနည်းနည်းများရှိပါတယ်အဲ့ဒါလေးကိုတောင်ရွေးကပဲနှလုံးသွင်းမှာမေးနိုင်အောင်စ조사နေရင်လည်းမေးမှာမဟုတ်ဘူးတချို့တကားကြီးတွေရှိရပါတော့စိတ်ညစ်ကြရကိုမေးအောင်ဆိုပြီးရက်တွေတောက်တယ်ရက်တွေတောက်ပြီးစိတ်တွေတော့ဆဲစိတ်ညစ်လို့ဆိုပြီးတော့လေဒါပေမဲ့လည်းအဲ့ဒါမေးတာမှမဟုတ်ဘူးအဲ့တောက်နေတဲ့အချိန်ကြီးမူးယူးနေတဲ့အချိန်ကြီးမေးတယ်လို့ဖြစ်မှာပြန်ပေါ်လာမှာပဲအဲ့ဒါအဖြစ်မဟုတ်ဘူးနော်အကောင်းဆုံးတရားတော့ဓမ္မအဖြစ်တာဝေကနှလုံးသွင်းပြီးတော့တာဝေကယူပြီးတော့ကုံချမ်းပြည့်အသုံးပြုပြီးနိဗ္ဗာန်လမ်းကိုခင့်လိုက်ပါနိဗ္ဗာန်သွားတဲ့လမ်းကိုတရားထုတ်လိုက်ပါနိဗ္ဗာန်သွားတဲ့လမ်းမှာထောက်ပံ့ပြအောင်ကြိုးစားလိုက်ပါတရားနဲ့နှလုံးသွင်းပါလို့ဘုန်းကြီးကဖြေချပေးပါတယ်ဗျာဒီမှာမေးလို့ဘုဘောမြာရိုသေးသာရှိခိုးကြတော့ပါတယ်ဗျာတပည့်တော်တရားမေးချောင်းနဲ့ပြည်တော်မူပါဗျာတပည့်တော်အလုံးလို့ရင်ဂုံတော်ကိုပါကိုရွတ်ဆိုပါတယ်တတိထားပြီးရောက်နေတော့ရုပ်ဖတ်ပေါ်ပူဇော်ပါတယ်ဗျာမဖြစ်မနေဖက်နဲ့စီးပြီးအလုံးလို့ရင်နဲ့လည်းယူမိပါတယ်ဗျာအပြစ်ဖြစ်ပါသလားဗျာဘုဘောဘေးရန်ကင်းပါစေတရားသူရပါစေဗျာဟိုအပြစ်တော့မဖြစ်ပါဘူးဖရာတော်ကရိုသေးတဲ့စိတ်အဓိကရိုသေးလေးစားဖို့ပါပဲနော်ကိုကအလုံးလို့ရင်နဲ့
တော်ရင်လာရင်လုံရင်ကရင်နဲ့ဘုရားကုံတော်ရွတ်တာဆိုလည်းပဲတတ်တယ်ညော့ရတယ်ကုတုလည်းရတယ်အကျိုးများတယ်ကုံတော်ပါဠိလည်းညော့အနဲ့လည်းစင်ချင်ပေါ့နော်ကိုကတိတက်အချိန်ပေးနိုင်တယ်ဆိုရင်တော့ကိုလည်းတတ်တန်ရှင်းရှင်းလေးနဲ့တန်ရှင်းတဲ့ဝိဇာဝိမနဲ့ဒီပါရင်မစည်းပဲနဲ့ကြည်ကြည်လင်လင်လေးကုံတော်ပွားပေါ့တော်ရင်လာရင်လည်းကြတော့လေဒါဖက်အဆင်မပြေဘူးအဲ့လိုကြတော့လေတော်ရင်လာရင်လည်းအဆင်ပြေလို့ကုံတော်ပွားတာတော့ကိုကဘုရားကိုယုံကြည်လေးစားတန်ဖိုးထားတဲ့ဆိုရင်အခါဝရမဖြစ်ပါဘူးကုတုရပါတယ်အကျိုးရှိပါတယ်ကောင်းကျိုးတွေဖြစ်တော်စေပါလေလို့ဘုန်းကြီးဖြေကြားပေးပါတယ်နော်။ကဲဒီမှာမိကုန်တကူဆရာတော်ပြရိုသေးစွာလျှောက်ထားပါတယ်ဗျာ။လူတဦးကမိမိအတွက်ဆိုပြီးတရားထိုင်နေတရားကျင့်နေတော်သူနဲ့တစ်ချိန်တည်းမှာပဲတရားမထိုင်ဖြစ်တဲ့အတွက်အများကောင်းကျိုးမှန်တယ်များအားလုံးပြုလုပ်ပေးသူနဲ့တည်သွားရင်အဲ့ဒီလူနဲ့တရားကျင့်တဲ့သူနဲ့ဘယ်လိုကွာခြားနိုင်မှာတလဲဗျာ။ကျောင်းဆောက်လမ်းဖောက်စားတဲ့အများကျိုးသာသနာ့ကျိုးဆောင်ရွက်ချက်များကိုတော့လုံဆောင်ခဲ့မှုပါတယ်အဓိကတော့တရားတော့လုံးဝမထိုင်ဖြစ်ပါဘူးဗျာ။အဲ့တော့ဘုန်းတို့တရားတော်နားလည်အောင်ထပ်ပြီးတော့စကလုံးချုပ်လိုက်ရင်တရားတည်တဲ့တရားကျင့်တဲ့သူနဲ့အများကျိုးဆောင်ရတဲ့သူနဲ့နော်ကုသိုလ်ပြုလုပ်ငန်းတွေအများကျိုးဆောင်ရတဲ့သူနဲ့ဘုရားဘုကောင်းလဲဆိုတဲ့အသေးပဲနှစ်ခုလုံးကတော့ကောင်းပါတယ်ဘုရားဘုကောင်းလဲဆိုတော့တရားပြုရအောင်ကြိုးစားတာတော့အကောင်းဆုံးပါတယ်ဟုတ်ပြီနော်တေချာတော့နားထောင်နော်တရားကျင့်တဲ့သူနဲ့ဒါကုသိုလ်ရေးတွေလုပ်တယ်ပရာဟိတတွေလုပ်မယ်အများကောင်းလို့ဆောင်ရတဲ့သူရဲ့ဘယ်သူကပုံမြတ်လဲနှစ်ယောက်လုံးတော့မြတ်တယ်တရားကျင့်တဲ့သူကတော့အမြတ်ဆုံးအကြောင်းလေတော့ပရာဟိတဆိုတာကသာသနာ့ပမာတော့လုပ်လို့ရတယ်ကုသိုလ်ဆိုတာလည်းသာသနာ့ပမာတော့လုပ်လို့ရတယ်တရားကသာသနာ့ပမာအထုတ်လို့မရဘူးတရားကဖျားပွေမှရရပြည့်စစ်ပါနဲ့ကင်းနေမှရဘုန်းတို့တောင်းတယ်တောင်းနေပြီးတရားမင်းမာကအလုံးတည်ပြီးတာဒီတရားကြီးကတရားမင်းဖြစ်တာကသူကတ္တဗမြတ်စွာဘုရားအနေဂေါတမမြတ်စွာဘုရားဂျာကာလာသာသနာ့ပကာလာမှာမာကဆိုတဲ့မာဝလူလင်ဆိုပြီးဖြစ်ပြီးတော့သူပရိသတ်ကြီးလို့ကုသိုလ်ကြီးလုပ်တာလीဒါပေမဲ့တရားကျင့်ခြင်းပေမဲ့ဖျားမပွေတော့တရားမကျင့်ရဘူးသာသနာ့ဘောက်ကုသိုလ်ပေါ့ကုသိုလ်တော့ရတာပေါ့ကဲချပါနော်အဲ့ဒါဖျားပွေမှတရားအထုတ်ခွင့်ရတာဒါအောင်ပြောလို့အဲ့တော့ပရိသတ်လုပ်တဲ့သူတွေလေးစားတယ်ဝမ်းမြောက်တယ်ကျေးဇူးတင်တယ်ကြည်ညိုတယ်တန်ဖိုးထားတယ်ကောင်းမှုကုသိုလ်တွေလုပ်တဲ့သူတွေကိုဘုရားတို့ကလေးစားမျက်နှာတွေသူ့ပင်မဲ့သာသနာနဲ့တွေ့နေတဲ့အချိန်မှာတော့တရားမကျင့်ရင်တော့လူပြကြုံမနဲ့ဘူးတရားတော့နံပါတ်1ပဲနော်တရားထုတ်ခြင်းကအကောင်းဆုံးပါအဲ့လိုလေကုသိုလ်နဲ့နိဗ္ဗာန်မရောက်ဘူးပြဟုတ်ပြီလားဗါတယ်လေကုသိုလ်နဲ့နိဗ္ဗာန်မရောက်နိုင်ဘူးအဲ့ဒီကုသိုလ်ကနိဗ္ဗာန်ရောက်ဖို့အထောက်ပံ့ပဲဖြစ်တယ်ဒိုင်ရိုက်ရင်းနဲ့နိဗ္ဗာန်ကိုကောက်တော့မပြုစေဘူးဟိုလိုကျေစုမပြုဘူးနိဗ္ဗာန်ကတော့အင်တရိုင်းရင်းနဲ့ပဲကျေစုပြုတာကုသိုလ်ပါလေတရားထုတ်ရဖို့နိဗ္ဗာန်ရောက်ဖို့ကဘာဝနာနဲ့မှတရားရတာအကြောကုသိုလ်တကယ်နိဗ္ဗာန်ရောက်တော့အဲ့ကုသိုလ်ဟာအကုသိုလ်ဟာပယ်တာပေါ့နော်ကုသလအကုသလဇာအတက်ထကုသိုလ်အကုသိုလ်ပယ်တာဒါပေမဲ့ဒီကုသိုလ်ပယ်ရဆိုတာနိဗ္ဗာန်ရောက်တဲ့သူတွေအတွက်ဆိုတော့တောင်မလူတွေပယ်ရမှာတော့မဟုတ်ဘူးကဲတာရှုပ်တော့ဦးမယ်အဲ့တော့အဓိကပြောလို့တာကတော့အများကောင်းကျိုးလဲဆောင်ရွက်ပါတရားတော်အဓိကပဲဖြစ်မနေအားထုတ်ပါတရားထုတ်ခြင်းကတော့လောကမှာအကောင်းဆုံးပါပဲအားဆိုရင်ဘုန်းကထပ်ပြီးပြောပြမယ်နော်ကိုတယောက်တည်းတရားထုတ်တယ်ဆိုတော့ဒါသူဒီအများကောင်းကျိုးလုပ်တာမဟုတ်ဘူးလို့ထင်စားရှိတယ်။တယောက်တည်းကွက်ကိုတရားကျင့်နေတဲ့သူကလည်းဒါအများကောင်းကျိုးလုပ်တာပဲသူကလည်းနော်ဟိုလိုကြီးပရိသတ်လုံးမှအများကောင်းကျိုးမဟုတ်ဘူးတရားကျင့်တဲ့သူကလည်းဒါအများကောင်းကျိုးလည်းပါနေတာပဲသူတပားတဲ့အကျိုးအတွက်လို့အဲ့လိုတွားတက်မဲ့လို့မရဘူးတရားကိုသူကသူတည်တဲ့တယောက်တည်းတပားတဲ့အထုတ်နေတယ်သူကအများကောင်းကျိုးမလို့သူ့အတွက်ပဲသူလုပ်နေတာကိုကျိုးအတွက်ပဲလုပ်နေတာဆိုပြီးတွားပြီးမကဲရမိစေနဲ့ဗျာတရားကျင့်တဲ့သူကသူ့အတွက်လည်းပါတယ်တရားကျင့်နေပြီဆိုမှတော့သူ့ရဲ့ကာယကံဝစီကံမနောကံစင်ကြယ်နေတယ်သူကသီလတွေစင်ကြယ်ဟောသီလလည်းစင်ကြယ်ပြီးသားဖြစ်နေတယ်စောင့်တည်ပြီးသားဖြစ်သွားတယ်သူက၅ပါးသီလလည်းလုံခြုံပြီးသားဖြစ်သွားတယ်အဲကြတော့သူကသီလလုံခြုံနေတဲ့အတွက်သူကပတ်ဝန်းကျင်ကိုဒုက္ခမပေးဘူးလीနော်ဒီဒါပတ်ဝန်းကျင်ကိုဒုက္ခမပေးတဲ့အတွက်ဒါအများကောင်းကျိုးဆောင်ရွက်နေတာသူရဲ့မေတ္တာအားတွေတိလအားတွေတမာတိအားတွေကလည်းပဝင်းကျင်ကိုလွတ်ပြန်နေတယ်ဒါအတမှန်ပဲလုံးနေတော့မဝင်ဒါမမြင်ရဘူးပေါ့သူရဲ့မေတ္တာတွေတိလတွေစရဏအားတွေကလည်းပဝင်းကျင်ကိုကောင်းကျိုးပြုနေတယ်အဲ့ဒီတော့တရားကျင့်ခြင်းဟာ
ဒီအတ္တဖြစ်တာကိုအကျိုးပဲကိုလုပ်ခြင်းမဟုတ်ဘူးတရားကျင့်ခြင်းဟာသူ့အကျိုးကာယကျင့်ရဲ့အကောင်းကျိုးရောအများကောင်းကျိုးရောတွေဝဲပြီးဆောင်ရွက်ခြင်းပါပဲတရားထုတ်တဲ့သူတို့တချို့ကပြောကြတယ်နော်ကိုတို့ပဲကိုလုပ်တယ်ဒီလိုအောင်ဆန်တယ်လို့ထင်တာမဟုတ်ပါဘူးတရားကျင့်တဲ့သူတွေကလည်းပတ်ဝန်းကျင်ကောင်းကျိုးကိုဆောင်ရွက်ခြင်းပါပဲအကောင်းဆုံးပရိသတ်ကတော့ကိုယ်တိုင်လည်းတရားကိုကျင့်တရားဓမ္မတွေကိုမျှော်လို့ဖြန့်ဝေပေါ့နော်အဲ့ဒါတော့ဓမ္မပရိသတ်အကောင်းဆုံးဗုဒ္ဓဆောက်တဲ့လမ်းစဉ်ပဲမြတ်ဗုဒ္ဓကြီးပရိသတ်ခီးရေးဆိုပြီးဖုန်းကြီးဟောမှုတယ်ဗျအွန်လိုင်းမှာရှာကြည့်နော်အဲဘုန်းတော်မာဘုရားကျောက်တော်ရဲ့ Facebook page မှာလည်းအဲကျောင်းအနိုင်ရစတော်တွေတင်လာတာရှိတယ် live လွှင့်လာတာရှိဘုန်းတော် YouTube MMC ဓမ္မ channel YouTube မှာလည်းတင်လာတာရှိတယ်နော်ဘုန်းကြီးဟောတာကမြတ်ဗုဒ္ဓကြီးပရဟိတကြီးဘုရားရှင်ဟာပရဟိတလို့ဘယ်လိုလုပ်တော်လဲဆိုတော့နိကဲဟုတ်ပြီနော်အဲ့တော့တရားကျင့်တာအကောင်းဆုံးမြတ်ဆုံးမှာပဲလို့ဘုန်းကြီးဖြေကြားပေးပါတယ်ဗျာအကောင်းဆုံးအမြတ်ဆုံးအလိုအပ်ဆုံးအရေးကြီးဆုံးပေါ့ဖြေပြောရရင်နော်သာသနာနဲ့တွေ့နေပါရဲ့တရားမကျင့်ဘူးဆိုရင်တော့လူပြည့်ချိုးရှုံးပါလိမ့်မယ်ဘလောက်ပဲကုသိုလ်တွေလုပ်လို့မမြတ်သေးဘူးလူပြည့်ချိုးမက်တယ်လို့ပြောလို့မရဘူးတရားကျင့်မှတရားသူရမှသာသနာနဲ့တွေ့ရချိုးနတ်မှဖြစ်ပါတယ်လို့ခွင့်ရထပ်လောင်းပြီးတော့အရေးကြီးတဲ့အတွက်ဖြည့်သွက်ပြီးဖြည့်ကြပြီးပါလေဗျာဟုတ်ပြီနောက်မေးခွန်းဒီမှာရှင်ဗျာတပည့်တော်မင်းကိုမေးချောင်းပြုပါဗျာတပည့်တော်တရားရှုမှတ်တာ6နှစ်လောက်ရှိပါပြီဗျာအခုတပည့်တော်တရားရှုမှတ်ရတာအခက်အခဲတွေဖြစ်နေပါတယ်ဗျာတရားရှုမှတ်တဲ့အခါမှာဝေဒနာကိုရှုဖို့လုပ်နေရင်ရှုမှတ်အာရုံတွေကိုပြန်ပြန်ပြီးဩဒါဆော့ဆော့ဖုန်းဖြေထားတယ်မင်းကိုဟောင်းပြီဗျာဖြေပြီးတော့လို sorry နော်မင်းကိုပြန်ရောက်လာနော်ဒါဖြေပြီးတော့လို့အဲ့ဒါတော့မင်းကိုပြန်ရှာလိုက်အောင်ကဲဟုတ်ပြီမှာကဲဟုတ်ပြီနောက်မေးကောဘဘောပြမေးကောမေးချောင်းရွေးပြပါဗျာလိုင်းပေါ်မှာအဲ့ဒီလိုတွေတင်ထားတာတွေ့လို့ဟုတ်ပါသလားဆိုတာဖြေကြားပြီးတော့မှာဗျာတဲ့တရားအမထုတ်တင်သည့်အခါ၅ပါးအိုမေးသွားသည့်အခါအနာရောဂါနှိမ့်ဆက်ခြင်းခံရသည့်အခါအစာငတ်မှုသည့်အခါတိုင်းပြည်မှာတကိုးသမျှတဘုံများစုပူတောင်းကျမ်းသည့်အခါတန်ငါချင်းချင်းကွဲပြားကြသည့်အခါကမ္ဘာတရားကိုပွားများအထုလို့မဖြစ်ဘူးလို့ဖျားဟောကြားတော်မူခဲ့ပါတယ်လို့လိုင်းပေါ်မှာတင်ထားတာတွေ့ပါတယ်ဗျာအဲ့ဒါအမှန်ပါကြလားဗျာတဲ့မမှန်ပါဘူးဗျာနော်မမှန်ပါဘူးဆိုတာကဖျားဟောရတာတော့ရှိတယ်အဲ့တော့ဘုန်းတို့ဒါအရေးကြီးတယ်နော်အရေးကြီးတာတွေပါပဲဖြေရအောင်ဖျားဟောတဲ့တရားကိုကိုလိုဟာဆွဲပြီးရေးကြတာလူတွေဘုန်းကြီးတွေနော်အဲ့ဒါအပြစ်ရှိတယ်အပြစ်ကြီးတယ်ဗျာဖျားရှင်ဆိုလိုတာကအတိတ်ပဲတို့မျိုးအဲ့ဒါကိုကိုလိုဟာဆွဲပြီးတော့ပြောလို့ရေးလို့မရဘူးမရဘူးဟုတ်ပြီလားလူတွေတော်များများတချို့လူတွေရဲ့လို့မပေါ်ဘူးနေလဲပါပါတယ်ဖျားဟောတဲ့တရားဓမ္မတွေကိုလိုဟာဆွဲပြီးပုံဖော်ပြီးတော့ပုံစံတွေပြောင်းပလိုက်တာအဲ့ဒါဖျားရဲ့အာဘော်အနှစ်တရားပြတ်သွားပြီးတော့နားထောင်တဲ့သူတွေမှာတို့လိုတို့လိုတို့လိုတွေဒီဟာတွေဖြစ်စေဒါမကောင်းဘူးဖျားဟောရတာကဘယ်လိုဟောတာလဲဆိုတော့တရားအထုတ်လို့ကောင်းတဲ့အချိန်တရားအထုတ်လို့မကောင်းတဲ့အချိန်ဆိုပြီးဟောတာတရားအမထုတ်သင့်တဲ့အချိန်လို့ဟောတာမဟုတ်ဘူးဟုတ်ပြီလားယောဂီနော်ဒီမှာပြတ်ဖက်ပြောင်းမယ်နော်တရားအထုတ်လို့မကောင်းတဲ့အချိန်တရားထုတ်လို့ကောင်းတဲ့အချိန်ပါလေနော်ဒါအိုမင်းသွားရင်တရားထုတ်လို့မကောင်းတော့ဘူးတိတ်ပြီးစိတ်မပြေတော့ဘူးပေါ့အိုမင်းသွားတဲ့ကအနာယောဂတွေနှိမ့်ဆက်ရတဲ့နော်ယောဂတွေဖြစ်တဲ့ကအစာရည်ဒီအရင်ငယ်မှုခေါမလာတဲ့အခါဒါတန်းစီမအေးချမ်းမငြိမ်းချမ်းတဲ့အခါတန်ခါရီတင်းကွဲတဲ့အခါမှာတရားမလို့မကောင်းဘူးအစင်မပြေတတ်ဘူးအစင်မပြေဘူးအဲ့ဒီအတွက်အချိန်တွေပြေးလို့တရားကိုကြိုးစားအားထုတ်ဘုရားသာဆိုလိုတာအဲ့တော့ကိုလိုဟာဆွဲပြီးစကားဆိုတဲ့ကားပြီးတော့တရားအထုတ်လို့မဖြစ်နိုင်ဘူးတရားအမထုတ်တဲ့အခါပဲဆိုပြီးအဲ့လိုပြောတာအဲ့လိုမဟုတ်ဘူးအချိန်ပြေးတရားအထုတ်ရမှာပဲတရားဆိုတာအထုတ်လို့တရားအမထုတ်တဲ့အချိန်ဆိုတာမရှိဘူးဟုတ်ပြီလားနော်ထပ်ပြောမယ်တရားအမထုတ်တဲ့တော့အချိန်ဆိုတာမရှိဘူးအချိန်နဲ့တရားထုတ်တယ်အချိန်နဲ့တော့တရားမှတ်နေရမှာဘာပဲဖြစ်နေဖြစ်နေစကားကိုပြောပြီနော်ဘာပဲဖြစ်နေဖြစ်နေဘယ်အချိန်ပဲဖြစ်နေဖြစ်စေအချိန်နဲ့တရားထုတ်အောင်တရားထုတ်မသိတဲ့အချိန်လုံးဝမရှိဘူးဟုတ်ပြီနော်တရားအငဲနဲ့နှလုံးသွင်းအောင်တတိထားနေခိုင်မှတရားတော့မဟုတ်ဘူးပေါ့နော်ဟုတ်စားတော်လိုက်နေလဲတတိထားခြင်းကတရားထုတ်ခြင်းပဲ
တရားအချိန်နဲ့အားထုတ်ပါမယ်အချိန်ပြည့်အချိန်တိုင်းအားထုတ်ပါဘုရားကအထုတ်လို့ကောင်းတယ်ဆိုတာကစောစောပြောဆိုလို့တိုင်းပြည်အေဂျင့်ငင်းချမ်းတဲ့အခါပါညာဆိုတော့အထုတ်လို့ပိုကောင်းတယ်ပေါ့တိုင်းပြည်မအေဂျင့်တဲ့ကချမ်းမရမကောင်းတဲ့ကအုံမဲသွားတဲ့ကတန်ခါလေးစီလုံးမရှိတဲ့ကငုံမခေါင်းမတဲ့အခါဆိုတော့တရားထုတ်လို့မကောင်းဘူးလို့ပဲပြောတာတရားအမထုတ်သင့်ဘူးလို့ဘုရားကပြောတာမဟုတ်ဘူးအဲ့ဒါကိုချဲ့ပြီးတော့စကားဆိုတဲ့ကာဘီပြောတဲ့အခါကျတော့ online ပေါ်ဒီမှာရေးတယ်ဆိုတော့ဒါအပြစ်ရှိတယ်ဗျာအပြစ်ကြီးတယ်ဘုရားမဟောတဲ့တရားကိုဟောပါတယ်လို့ပြောရင်အရန်အပြစ်ကြီးတာဘုန်းတော်တရားဟောတဲ့သူတွေတရားရေးတဲ့တရားဓမ္မတွေကိုမျှဝေတဲ့သူတွေကိုခွင့်ရတာတလက်စာလည်းမှာပါဦးမယ်တရားကျင့်တဲ့နော်ဒီတရားဓမ္မတွေကိုရေးသားတဲ့မျှဝေတဲ့ဖြန့်ဝေတဲ့သူတွေရေးသားဟောပြောတဲ့သူတွေဒီဖျားဟောတဲ့အညီပဲဟောပြောပါရေးသားပါဖြန့်ဝေပါဖျားဟောတဲ့မညီတဲ့အရာတွေအထူးသဖြင့်ဖျားမဟောတဲ့တရားတွေကိုဖျားဟောပါတယ်ဆိုပြီးတော့ရေးသားမျှဝေဖြန့်ဝေဟောကြမိအမတက်အမတန်ကိုအပြစ်ကြီးပါတယ်ဗျာဒါဖျားဟောဆော်ပါခြင်းတရားဟောဆော်ပါခြင်းတာသနာဟောဆော်ပါခြင်းဖြစ်သွားတာနော်မိုင်းရန်ကြံကြံပြီးဆဲဆိုမှဆော်ပါတာမဟုတ်ဘူးနော်ဖျားမဟောတဲ့တရားကိုဖျားဟောပါတယ်လို့ပြောတာအရင်အပြစ်ကြီးတယ်ဖျားဟောတဲ့တရားကိုလည်းဖျားမဟောပါဘူးလို့ပြောရင်လည်းအမတန်အပြစ်ကြီးတယ်ဗျာအရန်ကိုစိုးတာနော်အဲတရားဟောတဲ့သူတွေကြက်ကြက်တက်တိထားရတယ်တချို့ကဖျားရဲ့တရားတွေကိုပေါ့ပေါ့လေးကြမ်းကြီးဖို့တဲ့ကြမ်းကြီးဖို့ခတ်တယ်တဲ့စာပေတရားဓမ္မတွေကိုဒီဓမ္မစာပေတွေကိုပြည့်စုံအောင်မလေးလာမတင်ကြဘဲနဲ့ကိုလိုဟာဆွဲယူပြီးတော့ဖျားဟောတဲ့ဖျားရှင်ရဲ့အာဘော်ကိုနားလည်အောင်မလေးလာမတုံ့တက်ဘဲနဲ့လိုဟာဆွဲယူပြီးတော့ဟောပြောရေးသားနေရတယ်ကိုအများကြီးတွေ့နေရတယ်တချို့ဆရာတော်တွေလည်းအဲ့ဒီတိုင်းပဲနော်တချို့ဆရာတော်တွေပြောတာဖျားဟောတဲ့မကြီးသားတွေသူတို့ဖတ်ထားတဲ့စာအုပ်လေးတအုပ်နှုတ်အဟာတွေကိုပဲဖျားဟောမူရင်းနဲ့အဓိပ္ပာယ်တွေကွဲလွဲပြီးတော့လိုအားတွေဆွဲပြီးဘာသာတွေပြန်အနဲ့အဓိပ္ပာယ်တွေဖွင့်ပြီးဟောပြောနေကြတာလည်းရှိတယ်။လူတွေရောမဟုတ်ဘူးညောဒီ online ပေါ်မှာမှန်ကန်တဲ့လမ်းစဉ်မှန်ကန်တဲ့တရားဓမ္မတွေကိုမျှဝေဖြန့်ဝေတာလည်းရှိတယ်လို့တရားအတူရောင်နေဖျားမဟောတဲ့တရားတွေကိုဖျားဟောပါတယ်ဖျားဟောတဲ့တရားတွေကိုဖျားမဟောပါဘူးဆိုပြီးပြောနေတဲ့သူတွေပြောတာတော့ဓမ္မဒါနဆိုပြီး share နေကြတာဖျောင်းနဲ့ညီလားမညီလားမသိဘူးမသိပါမသိနဲ့လိုက်ရန် share ညီဒါ subscribe တွေလုံးမျှဝေဖြန့်ဝေပြန်နေတင်ပြန်နေပြောနေကြတာဒါဒီအမတ်အမတန်ကိုအပြစ်ကြီးပါတယ်လို့ခွင်ထက်ခါတလဲလဲတတိပေးပါတယ်အပြစ်မကြောက်ရင်လည်းလုံးကြပေါ့ဒါတွယ်ဝဲပြီးသာသနာကိုဖြတ်နိုင်လောက်အောင်သာသနာဖြတ်ရမှာရောက်တော့တယ်နော်ဘုန်းကြီးတို့သာသနာကွယ်ကြောင်းထဲမှာလေဖျားရှင်မိတ်တွေထဲမှာရှိတယ်ဖျောင်းမဟောတဲ့တရားကိုဖျားဟောလို့ပြောရပြောရင်ဖျားဟောတဲ့တရားဖျားမဟုတ်ပါဘူးလို့ပြောရင်အဲ့ဒါသာသနာ့ကွယ်ကြောင်းပဲတဲ့ဗျာဒါသာသနာကြီးကိုပြတ်စေတယ်ဗျာအရန်ပြစ်ကြည့်ရနော်အခုလေတရားအမထုတ်တဲ့နဲ့အချိန်လို့ဘုရားဟောတာမို့တရားအထုတ်လို့မကောင်းတဲ့အချိန်လို့ဘုရားဟောတာတရားအထုတ်လို့ကောင်းတဲ့အချိန်မကောင်းတဲ့အချိန်လို့ဟောတာအမထုတ်တဲ့အချိန်မဟုတ်ဘူးနော်အချိန်တိုင်းဘာပဲဖြစ်နော်တော့ကဘာပြက်လဲတရားမှန်ဗျာဒါစကားကိုပြောရတယ်တရားတတိအမြဲတည်းထားအချိန်ပြည့်ထားလေကောင်းနေပြီဒါကိုဘုန်းကပြေဆုံးအောင်ကြည်ကြည်ပြပြဖြေချပေးပါလေဗျာနော်နားလေလေနော်ယောဂီတွေနားမလဲပြပြေးချောင်းနော်အဒီမမေကုံးကနောက်မေကုံးကစာတော်ဘုရားသာသနာကွယ်တာသာသနာငါဘုရားရှင်ရဲ့သာသနာကိုငါဘုရားရှင်ရဲ့တားတော်ဖြစ်တဲ့ရဟန်းတော်တွေကြောင့်သာရန်တော်တွေကြောင့်တာလေတာဒနာကွယ်လိမ့်မယ်လို့မြတ်စွာဘုရားဟောခဲ့တယ်ဆိုတာရောမှန်ပါသလားဗျာတဲ့မမှန်ပါဘူးနော်အဲ့ဒါလေအဲ့လည်းမမှန်ပါဘူးဒါစောစောပုံပုံဖြည်ရနဲ့ဆက်ဆက်နေတယ်နော်ဘုရားအဲ့ဒါလေအဲ့ဒါလေပုံပုံကိုယ်တိုင်လည်းမြင်ဘူးတယ်ဗျာလိုင်းပေါ်မှာလည်းမြင်ဘူးသူများတွေပြောတာလည်းကြားဘူးတယ်နော်အတော်ဆိုးတဲ့သူတွေပဲအဲ့လိုမပြောရဘူးဘုရားကငါဘုရားရှင်ရဲ့တာဒနာကိုငါဘုရားရှင်ရဲ့တာတော်တန်ခါတော်တွေပဲဖြတ်လိမ့်မယ်လို့ဟောပါဘူးဗျာအဲ့ဒါဆိုလူတွေကဖုန်းကြီးတို့အမြင်ကက်တာနဲ့เนาะတချို့ဖုန်းကြီးတွေကိုကိုသဘောထားမလိုက်တာနဲ့ဖုန်းကြီးတွေကိုအပြစ်ပြောကြင်တာနဲ့လိုဟာဆွဲပြီးတာသနာကိုဖုန်းကြီးတွေပဲဖြတ်လိုက်မယ်ဆိုပြီးစကားကြီးအကားကုန်ပေါ့အဲ့ဒါဖျားဟောပါတယ်ဆိုပြောတော့ဒါလည်းဖျားအောင်စော်ကားခြင်းပြစ်မှားခြင်းပဲအပြစ်အရင်ကြီးတယ်เนาะငါဘုရားရှင်ရဲ့တာသနာကိုတဲ့ဘိက္ခုဘိက္ခုနီဥပတကဥပတိကဟုတ်ပြီလားဒါပရိသတ်၄ပါးလို့ခေါ်တယ်ဘိက္ခုဆိုတာဒါဘုန်းကြီးတို့အမျိုးသားတွေဘုန်းကြီးဝတ်တာဘိက္ခုဘိက္ခုနီဆိုတာကအမျိုးသမီးတွေဘုန်းကြီးဝတ်တာပေါ့နော်ရဟန်းမဝတ်တာဘိက္ခုနီဟောဥပဒ္ဒကာဆိုတာကသာသနာ့ကိုကြီးညိုပို့ခဲ့ကြတဲ့တကားတွေဟုတ်ပြီလား
ဒါဘုန်းကြီးကဥပတိကမဆိုတာလက်တာကနာကြီးညိုခိုးခဲ့ကြတယ်ဒကမတွေယဟန်တွေယဟန်မတွေဒကာတွေဒကမတွေကဖြတ်စည်းလိုက်မယ်လို့ပြောရတာဟုတ်ပြီလားအဲ့ပြောတဲ့သူတွေလည်းပါတယ်နော်အဲ့ဒီဆက်ဆော့လို့ဘုရားရှင်ရဲ့ဘုရားမဟောတဲ့တရားကိုဘုရားဟောပါတယ်ဆိုပြီးပြောလိုက်တာကိုအဲ့ဒီကိုကိုတိုင်အောင်တာသနာဖြန့်လို့ဖြန့်မှန်းမသိဖြစ်နေပြီဟုတ်ပြီနော်အဲ့ဒါတာသနာဖြစ်တာဘုန်းကြီးညာပဲဖြစ်တယ်လို့ပဲဟုတ်မှာလို့ဒါပရိသတ်၄ပါးလုံးကြီးညိုတဲ့ဘုရားတာသနာတိုးတက်အောင်လဲဘေခုနေဥပဒကဥပတိကမတရားပဲဆောင်ရတာပျက်စီးအောင်လဲဒီပုဂ္ဂိုလ်တွေကပဲဆောင်ရတာနော်အတွေးလူကပဲဖြတ်မှာကောင်းတာလုပ်တာလဲဒီပုဂ္ဂိုလ်တွေပဲတာသနာတိုးတက်ပြန်မောင်းလုပ်တာလဲဘေခုနေဥပဒကဥပတိကမတွေပဲဟုတ်ပြီလားနော်အကောင်းလုပ်တာလဲသူတို့ပဲပျက်စီးအောင်လုပ်တာလဲသူတို့ပဲဒါအောင်ပြောလို့လားဘုန်းကြီးတွေပဲဖြတ်စီးရမှာမဟုတ်ဘူးဟုတ်ပြီလားလူတွေရောပါတယ်နော်အေးအဲ့ဒါရှင်းပြီနော်တဲ့နောက်မေကောဘုရားမြာခိုးချင်း25မျိုးထဲမှာအတူပေးအပေါင်းခံလာရောပါပါသလားဖြစ်ကြပြပါဗျာတဲ့ခိုးချင်း25ပါးထဲမှာကအတူပေးအပေါင်းခံတော့ပါပါဘူးနော်ခိုးချင်း25မျိုးရှိတယ်ခိုးချင်းပေါင်းလေဘယ်လိုခိုးတာလဲတွေ့ပိုက်ပြီးခိုးတာတွေအများကြီးပဲအဲ့ဒါပြောရင်တော့တကယ်ကြာသွားလိမ့်မယ်ဒီမှာတော့မပြောတော့ဘူးအဲ့တော့တိုက်ရိုက်အဖြစ်ပဲဖြစ်ပြလိုက်တော့မယ်နော်ခိုးချင်း25မျိုးကပါလိမ့်လဲဆိုတာတော့မပြောတော့ဘူးခိုးချင်း25မျိုးထဲမှာအပေါင်းခံတာမပါပါဘူးအတူပေးတာမပါပါဘူးဒါကကိုယ်ကချင်းကိုယ်တိုင်ကြည့်နော်ဟာကြည့်ကြည့်လို့လက်ခံလို့ဆောင်ရတာဆိုရင်မျက်မှောက်တတနှုတ်နှစ်ဖက်သဘောတူပြီးဆောင်ရတာဆိုရင်ဒါခိုးချင်းမဟုတ်ပါဘူးနော်ခိုးချင်းမမီပါဘူးဟုတ်ပြီဗျာနောက်မေးကောအဲ့ဒီမှာနောက်မေးကောဒီကူကအရှင်မြတ်တပည့်တော်ရိုသေးသွားရှောက်ထားမေးမဲ့လိုပါတယ်ဗျာတရားထိုင်ခြင်းကြောင့်ဓမ္မကြီးကြောင့်ပီတိဒုက္ခတွေဖြစ်ပြီးအေးချမ်းရပါတယ်နောက်ဆက်ထိုင်စဉ်မှာတော့ခန္ဓာရဲ့တည်သောတဲ့လောင်ကျွမ်းမှုနဲ့ဝေဒနာရဲ့နှိမ့်ဆက်မှုကိုလည်းအပြင်းထန်ခံစားခဲ့ရပြီးဝေဒနာရဲ့အဆုံးမှာတော့လူကအတိတ်စိတ်ပျောက်သွားပြီးဘာခံစားမှုမှမရှိတော့ပဲအတိတ်ဝင်လာတဲ့တစ်ချိန်တည်းမှာယင်တဲ့အဲတဲမှာလှုပ်ခါသွားပါလေဗျာကိုဘာဖြစ်သွားတာလဲအေးချမ်းတာပူလောင်တာဆိုတာဘာမှခံစားမှုမရှိတော့တဲ့အချိန်လေးမှာယင်တဲ့ကကလီစာတွေလှုပ်ရှားသွားတော့မှအတိတ်ပြန်ဝင်လာပါလေဗျာအရှင်ဗျာရဲ့တင်ပြညွှန်ကြားချက်ကိုခံယူကြပါလေဗျာသူတို့မှလိုအပ်ချက်များရှိရင်တင်ကြားပေးဖို့ဥတည်လျှောက်ထားပါလေဗျာတဲ့ကဲကောင်းပါပြီနော်ဆရာတော်ဗျာရဲ့အမေးဖြေများကြားနိုင်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာတော်ဗျာအခုရောက်ရှိမေးတဲ့မေးခွန်းကအခုမြန်မာပြည်မှာတော်တော်များများကမ္ဘာတန်းဆရာတွေတရားပြဆရာတော်တွေဆရာတွေကိုတွားလျှောက်ရင်တော့ဘယ်လိုဖြေမလဲဆိုတာနော်ဘယ်လိုဖြေကြမလဲဆိုတော့ဘယ်လိုဖြေနိုင်လဲဆိုတော့အဲ့ဒါမကြဘူးလို့ဖြေတယ်နော်မကြဘူးတရားလို့ရတယ်တောတော်တန်တူပြီးလို့ဖြေဖို့တော်တော်များလိမ့်မယ်နော်ဒါဘုန်းကြီးကကြုံပြီးပြောပြတာဒါဘုန်းကြီးမြန်မာပြည်မှာ23ရာစုရဲ့ဒီအရိယာအတုတွေပေါ့အကောင်ဒါအရိယာကလုံးတွေပြောဝတ်တော့တွေပြောအောင်ပေါ့အဲ့လိုမျိုးအရိယာဆုံးဖြတ်တာတွေအများများတာပဲစိတ်မကောင်းစရာပဲရိတ်တာအများစုမှာနော်တရားပြဆရာတွေကလည်းတချို့ကလည်းမသိပဲနဲ့အမှားအမှန်ချင်းကြီးဟောတာတချို့ကလည်းမှားမှန်သိသိနဲ့ကိုနာမည်ကြီးကျင်တဲ့စိတ်လက်လက်ပဲရကျင်တဲ့စိတ်အပူဇော်ခံကျင်တဲ့စိတ်လာဘက်ကအတိလောကစိတ်တွေနဲ့မယုံမသာတရားလိုမြတ်သေးတဲ့ဒီလိုတရားလိုရပါပြီဒီပိုင်းလျှောက်ပြောဒါအမှန်တန်အပြစ်ကြီးပါလေဖျားဟောတယ်လည်းမပါဘူးဖျားလည်းလုံးဝခုမပြူဘူးဒါသာသနာဖြတ်တာပဲသူတို့ကတော့သာသနာပြုတယ်လို့တုံးပေမဲ့အဲ့ဒါသာသနာဖြတ်တာပဲဖျားမဟောတဲ့တရားကိုဖြန့်ဝေခြင်းဟောပြောခြင်းကသာသနာဖြတ်ခြင်းနဲ့အရင်အပြစ်ကြီးပါလေကိုကတော့ရိတ်တာတွေဘလောက်ပဲဖွင့်ဖွင့်တရားစကန်းတွေစာတင်တဲ့တွေဘလောက်ပဲဖွင့်ဖွင့်ဖျားဟောတဲ့မင်းကြီးတွေကိုဖျက်ဝေမယ်ဆိုရင်တာသနာဖျက်ခြင်းပဲတာသနာဆိုတာအဆုံးမှဖျားရဲ့အဆုံးမှကိုမျှဝေခြင်းဖျက်ဝေခြင်းကတာသနာပြုခြင်းဖျားအဆုံးမှကိုပြစ်ပယ်ခြင်းလွဲမဆိုတာပြောခြင်းကတာသနာဖျက်ခြင်းပဲဟုတ်ပြီနော်အဲ့တော့ဒါကဘုရားကြိုပြီးတတိပေးတာပါတရားသူရပါပြီဆိုပြီးအလွယ်တကူဆုံးဖြတ်နေတဲ့ရိတ်တာတွေအများကြီးဖြစ်လာတယ်မြန်မာနိုင်ငံမှာဒါကိုတက်ဆိုင်ရာဌာနဆိုင်ရာပုဂ္ဂိုလ်တွေကစစ်စစ်တင်ပါလေအဲဒါစစ်စစ်ပြီးတော့ဖယ်ရှားတက်ပါလေဘုရားဟောတဲ့မညီရာတွေကိုများလာရင်တာသနာကွယ်ကြောင်းဖြစ်သွားပါလိမ့်မယ်တာသနာကိုအတွင်းရပုဂ္ဂိုလ်တွေကပိုဒုက္ခပေးနေတယ်ဒါအတွင်းလူကပိုဒုက္ခပေးနေတာဟုတ်နော်ဘယ်နေရာမဆိုလေအတွင်းလူက
ိုပြီးတော့အနေအပေးနိုင်ဆုံးပဲအကြမ်းတော့တကယ်တရားသူရောက်ဖို့အရိယာဖြစ်ဖို့ကခက်သလားဆိုတော့မဖြစ်နိုင်တော့တော့မခက်ပါသူပြင်မဲ့လည်းအရန်လည်းမလွယ်ပါဘူးနော်ထိုက်တဲ့နဲ့ရင်းနှီးပေးဆက်မှုတွေနဲ့ကျင့်ကြံကြိုးစားအားထုတ်ဖျားဟောင်းတဲ့အညီဖျားဟောင်းတဲ့အညီနိဗ္ဗာန်လမ်းပြတဲ့ဆရာသမားရဲ့ဩဝါဒတွေနဲ့ကျင့်ကြံအစွမ်းကုန်အားထုတ်မှဖျားဟောင်းတဲ့ညီမတရားရမှာပါအခုကဲမှာပုံပုံလေးတရားအားထုတ်ရုံနဲ့ဆယ်ဆန်းရဲလောက်တရားအားထုတ်ရုံနဲ့ရနိုင်တဲ့ခေတ်ကမဟုတ်တော့ဘူးမရှိတော့ဘူးကိုမြန်မာပြည်မှာ9ရက်နဲ့တောတာပံဖြစ်တာတွေ15ရက်နဲ့တောတာပံဖြစ်တာတွေအများကြီးပဲအကုန်ရိတ်တာတွေအပြိုင်ဆိုင်ခုရိတ်တာတောတာပံဘယ်နှစ်ယောက်ထွက်တယ်ဒီတရားစကန်ကဘယ်နှစ်ယောက်ပို့ထွက်တယ်အားအဲ့လိုမျိုးတွေပြောနေကြတာအများကြီးပဲမြင်တွေ့နေရတာတော်တော်စိတ်မကောင်းကြရတယ်သာသနာကိုသူတို့ဖြတ်နေကြတယ်ကဲဟုတ်ပြီနော်အကြတော့အခုရောက်ပြီမေးတဲ့မေးကိုဘုန်းကြီးကပြန်ဖြေမယ်ဒါမဖြေခင်ဘုန်းကြီးကအခုအရေးကြီးတာတွေတတိပေးတာအားလုံး online ရောက်ပြီအားလုံးတို့နော်တရားသူများဒီပဲနဲ့ရပြီလို့ဆုံးဖြတ်ပေးတဲ့ဌာနကြီးသာသနာဖြတ်ခြင်းပဲမညို့ဖွညို့အချိုးခံရတယ်လို့ခေါ်တယ်လေဒီစားတော်ဘုရားကြီးဆိုတယ်မိတ်တရားသူများဒီပဲနဲ့ကိုရပြီလို့ဆုံးဖြတ်ခံရမယ်ဖွညို့ရဆုံးဖြတ်ပေးမယ်ကြိုင်ကြရလဲအဟုတ်လို့ထင်သွားရင်တော့တေးကြတယ်တရားသူများဒီပဲရပြီလို့ထင်နိုင်ရင်ဒီအဲ့ဒီမတ်အတုပေါ့မတ်အတုဖို့သူ့ကိုပဲအစ်စ်လို့ထင်နိုင်ရင်တေးတယ်အစ်စ်ကမလာတော့တော့အယောင်းကိုနဲ့တာအကြမလို့เสียล้วยตันญาตะช่องนูทุกข์ยอกเลยสออะห่าบอกเนาะเสียมาหิตันญาตะช่องนูทุกข์ยอกเสียก็ยังยีจีเลยพยาฮ้อเนี่ยอนี้ก็ปะไปหมดเลยบ่อะกูยอกอีผิดตาก็อะล่ะที่บาจอกเลยสอตมาริอาก้องตัวได้คามาตมาริเนี่ยวริยะไม่เหมะได้คามาตมาริอ่ะอาก้องตัวได้คามาญานเซ็งแลแท้ตันตะลอยักตันลาได้ตมาริอาก้องเนี่ยตุเปิงว่าวริยะအင်းဒီငါးပါးမညီမညွတ်ဖြစ်သွားတဲ့အခါမှာအခုလိုမျိုးဖြစ်တတ်ပါတယ်ဝေဒနာတွေကိုအမေတ္တကိုခံစားခဲ့တဲ့ဝေဒနာတွေကိုအစိုးစုံတွေမှတ်ပြီးရဲ့နောက်ပိုင်းမှာလည်းအခုလိုမျိုးဖြစ်တတ်တယ်ငြိမ်သွားတယ်အဲ့ဒါမောဟတို့မျိုးပဲအဲ့ဒါမတ်မှုပင်မန်းပြီးတော့လက်ခနဲ့ဥပမာဖုန်းတို့တချို့ကားမောင်းတဲ့သူတွေအိမ်ငိုက်တယ်မောင်းနေတဲ့ခက်ခနဲ့ငိုက်လိုက်တာနဲ့နည်းနည်းလေးလမ်းသွားတော့ဘူးနော်ဘယ်လိုကြီးအိမ်တာမဟုတ်ဘူးနော်နည်းနည်းတော့လေဒီအိမ်ငိုက်လိုက်တာနဲ့နည်းနည်းလမ်းသွားတဲ့သူတွေရှိရတယ်ဒါလူတန်းဖြစ်မှုလေးနော်အဲ့ဒါလိုမျိုးပဲပင်မန်းနေတဲ့အချိန်ဝေဒနာကိုခံစားခဲ့တဲ့ဝေဒနာဆိုကြီးကိုပင်မှတ်ရင်မှတ်ရင်းနဲ့အဲ့ဒီဝေဒနာကြီးရဲ့အစအလယ်ဆုံးတော့ဆိုလုံးဝပျောက်ကွယ်သွားတဲ့အခါမှာလူကကိုယ်စိတ်အောင်လျှော့လိုက်တာပေါ့မှတ်နိုင်ပြီပျောက်သွားပြီဆိုစိတ်လျှော့လိုက်တဲ့အခါမှာအဲ့ဒီဖက်ခနဲ့အဲ့ချိန်ကြီးကဘာဖြစ်သွားလဲပင်မန်းလုံးတဲ့ဆိုနည်းနည်းအနာယူတဲ့သူလိုနည်းနည်းလေးနည်းနည်းမေးကနေငိုက်သွားတဲ့သဘောပဲခလူငိုက်တာနဲ့တော့မတူဘူးပေါ့ဒါနားလည်လို့အောင်စင်လူယုံမလေးပြောပြတယ်အဲ့ချိန်မှာဖက်ခနဲ့ညင်သွားတယ်သူကပင်မန်းလုံးတော့လေနည်းနည်းလေးအိပ်ပျော်သွားတဲ့သဘောလေဖက်ခနဲ့အချိန်ပိုင်းလေးစက္ကန့်ပိုင်းလောက်လေးဖြစ်သွားတယ်တန်တတိယကတော့ငိုက်ပြီးသွားတဲ့သူကနည်းနည်းပြန်မျက်လုံးဖွင့်လိုက်နည်းနည်းကြည့်သွားတယ်လို့ပဲဒီအိမ်ငိုက်တိုင်းလေအခုလေစသုံးကခံစားခဲ့တဲ့ဝေဒနာဆိုကြီးပျောက်ကွယ်သွားတဲ့အခါမှာကြည်သွားတယ်လက်ကနေဖြစ်သွားတယ်ပြန်တတိရလာတဲ့အခါမှာကြည်လင်းလန်းဆန်းသွားတယ်အဲ့လိုဖြစ်တာအဲ့မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးအဝေးကြံနေတယ်စူးစမ်းရမယ်ယုံကြည်နော်အဲ့ရိတ်တာအများဆိုတော့အဲ့ဒါမကြပြီလို့ဆုံးဖြတ်နေကြတာအများကြီးပဲဗျအဲ့ဒါတော့တော့ပဲ TV တွေပါဖြစ်သွားလိမ့်မယ်အဲ့လိုမျိုးလာဆုံးဖြတ်ပေးရင်လေယုံကြည်အားလုံးမှတ်တာကိုယ့်ကိုယ်တရားသူရပြီလို့ဆုံးဖြတ်ပေးတယ်ဆိုရင်အဲ့ပုဂ္ဂိုလ်ကအမှားပဲဖုန်ကြီးဖြစ်ဖြစ်ဘသူဖြစ်ဖြစ်ဆုံးဖြတ်ခွင့်လည်းမရှိဘူးဆုံးဖြတ်ပိုင်ခွင့်လည်းမရှိသလိုဆုံးဖြတ်လို့လည်းမရဘူးသူတို့လည်းမသိဘူးရမ်းတော့ရှင်တိုင်းဘုဒ္ဓရာတော်မှမပြောတဲ့ကိစ္စဖျားပြီးလောကမှာအမျက်ဆုံးတော့နော်ရှင်တိုင်းဘုဒ္ဓရာလေးပညာရမှာဒီတက်အဂတဝကအရှင်မြတ်ကြီးဖျားမှလွဲ၍ဒီအဂတဝကမဟာတဝကအရှင်မြတ်တွေတောင်မဆုံးဖြတ်နိုင်ဘူးမဆုံးဖြတ်ဆုံးဖြတ်ပြီးလို့လည်းမရတဲ့ကိစ္စအခုဖျားအရာကိုအခုခေတ်ပုဂ္ဂိုလ်တွေကအဲဒီကမန္တဆရာတွေကအဲ့လိုမျိုးရဆုံးဖြတ်တယ်ဆိုတာကဖျားအောင်ဆော်ကားခြင်းတရားအောင်ဆော်ကားခြင်းသာသနာအောင်ဆော်ကားခြင်းတန်ခါတွေကိုပြတ်မှားခြင်းအရင်အဖြစ်ကြီးရယောဂီတွေလည်းဒုက္ခအရင်ရောက်သွားလိမ့်မယ်နော်ဒီတရားသူရရဆိုတော့သူများပြောကြအောင်လို့ကိုကိုအတိဆုံးမကိုကိုတိသွားလိမ့်မယ်စာမတက်တက်တက်ရတယ်စာတက်တက်စာတက်တဲ့သူလည်းဒါမက်ဖို့ဆိုတာအတိစာမတက်တဲ့သူမက်ဖို့ရသွားရင်လည်းငါတော့မက်ကြဘူးဆိုတော့သူတိတယ်သောတာပတိမက်ဆိုတာကကိုင်ကရှင်တိဆုံးမယ်သူများလာသူများဘယ်သူမှမသိနိုင်ဘူးဖျားမှလို့ရနော်အဲ့ဒါလေးကယူဆိုင်အဲ့တော့အခုပြင်မှာဒီကမန်ဒန်ဆရာကြီးစီးကြော်တာကိုလက်လာပဲလေးရခြင်းနာမည်ကြီးခြင်းနာနဲ့ပဲအယုဒေခံခြင်းနာနဲ့ပဲ
ဖျားမခေါ်တာလို့ရှောက်ခေါ်နေတာအရင်ကစိတ်ပြက်စရာကောင်းတာပဲတာသမီအတွက်ရင်လေးစရာပဲအဲယောဂီတွေဒါလေးတစ်ချက်တတိထားလို့ရအောင်ဘုန်းကြီးကစေနာနဲ့မုန်းခံပြီးတော့ပြောပြပေးနေရတယ်နော်တရားသူရဖို့အတွက်စူးစမ်းပါအချိန်ကြံတရားရလိမ့်မယ်ဆက်ဆွားလိုမျိုးဖြစ်တာတွေကတော့ဓမ္မကြီးအကောင်တော်နိုင်ခါအင်္ဂလိပ်မညီတဲ့အခါဝိညာဉ်ဇိုးတွေကိုမှတ်ပြီးတဲ့အခါမှာလှစ်ခနဲ့မှိတ်ခနဲ့အဲ့လိုဖြစ်တတ်ပါတယ်ပြီးရင်ကြည်လင်လာစိတ်တွေအဲ့လိုစိတ်တွေကြည်လင်လာတယ်အဲ့ဒါဘယ်တချို့ကပုံစောတွေသွားပါတယ်မကြသွားတာလှစ်ခနဲ့ဖြစ်သွားတာမကြတာပြန်ပြန်တတိယလာပြီးတော့ငြိမ်းချမ်းနေတာမျိုးခံစားတာပုံစိတ်ဖြစ်တာပြန်ပြီးစင်ကျင်တာကပြစ္ဆေဝကနာဆိုပြီးရှောက်ဟောနေရောအဲ့မှာကမ္ဘာနဲ့ဆရာတွေရာလေဉာဏ်စည်းလေးစိတ်ကူးရင်တက်ပြီးတော့မကြပြီးအတင်းပြောနေကြတာရှိတယ်အဲ့လိုမျိုးတွေပြောခဲ့ရင်အဲ့ဒါအမှားအလွဲဖြစ်ပါတယ်ဖျားဟောနဲ့မညီဘယ်ပုဂ္ဂိုလ်ပဲပြောပြောလက်မခံနဲ့ဖျားဟောနဲ့ညီဘယ်သူပဲပြောပြောလက်ခံအဲအကောင်းဆုံးပဲဘွဲတွေကုန်နေမပါဘူးလေလမ်းဘေးတောင်းစားဖြစ်နေပြီစေဖျားဟောနဲ့အညီပြောရင်လမ်းဘေးတောင်းစားနေသူကဖျားဟောနဲ့အညီပြောရင်လက်ခံတော်သူဘွဲဒီဂုံသူတွေဘလောက်ပဲဘာပေါ့ဘယ်ဖုန်းကြီးဘယ်ပုဂ္ဂိုလ်ဘယ်လူဘယ်တမနာပဲပြောပြောပြောင်းနဲ့မညီလမ်းမထိုင်နဲ့အာအရှင်းဆုံးပဲအဓိကဓမ္မအောင်ပဲကိုကကိုပဲခွန်ကြီးရကိုပဲရတယ်တန်ငါကိုပဲရတယ်မတူဘူးတန်ငါဆိုတော့ဖျားဟောနဲ့အညီနီးပေးလမ်းပြတော့တန်ငါခေါ်တယ်ဖုန်းကြီးဆိုတာပုဂ္ဂိုလ်ကြီးတွေအကျိုးဖုန်းကြီးကဖျားဟောနဲ့မညီရလို့ပြောနေတာဖုန်းကြီးတွေပြောတိုင်းအဟုတ်လို့မထင်နဲ့ဖုန်းကြီးကပြောတဲ့လက်ခံမလို့ဖျားမဟောတာကိုမှန်ရင်လက်ခံမှန်ရင်လက်မခံနဲ့ဟုတ်ပြီနော်ဒါတော်လေးကိုဘုံကအရေးတကြီးပြောပြပါလေဗျာဒါလေးတကြည့်စားကြပါဖြစ်တဲ့တဲ့ဘဝဖြစ်တဲ့အတွက်ဆက်ပြီးကြင်ကြံစူးစမ်းထုတ်ပါအသေးစိတ်ကတော့ဘုန်းကြီးကိုထပ်ပြီးမင်းရှောက်မဘုန်းကြီးပြင်ကြားပေးပါမယ်နော်ဟောမင်းဘုန်းကရှင်ဗျာတပည့်တော်မှာရိုသေးစွာရှစ်ခိုးကတော့ပါရှင်ဗျာတပည့်တော်မှာကိုမေကုံမေချောင်းရင်ပြတော်မူပါဗျာတပည့်တော်မှာဒီရုံနယ်တို့ရဲ့ပေါ်ရကိုတိပြက်လို့မှတ်ပါတယ်အရှင်ဗျာမှတ်ရင်ကနေအာယုံတွေမပေါ်တော့ပဲမရှိတဲ့ဟင်းလင်းမြင်ကိုတိနေတာလေးရှိတဲ့စိတ်ကိုမရှိတဲ့ဟင်းလင်းပြန်ကိုတိနေတဲ့တိနေတာလေးရှိတဲ့စိတ်ကိုမရှိတာတိတဲ့စိတ်တိပြက်အေးနော်ဆက်လို့ရလဲထပ်ပြီးတော့တိပြက်တိတဲ့စိတ်ပြက်အဲ့လိုမျိုးတိတဲ့စိတ်ပြက်တာလေးအဲ့စိတ်အဲ့လားလေးကိုရှုမှတ်စူးစိုက်မှတ်ရင်ဖုံးနဲ့ရှာရင်ခလုတ်တိုက်လို့မောတာလေဒီမှာယောဂီရဲ့ရေးတာတဲ့ခုစကလုံးတွေအထက်တာနဲ့အဲ့လားလေးကိုရှုမှတ်နေရင်နဲ့မှတ်တဲ့တိလုံးလေးမှေးပြီးမမှတ်နိုင်တော့ဘူးရှင်များတယ်ဒီလိုမှသူတို့ကဒါကြီးဖြေချပေးပါဗျာအေးဟုတ်ပြီနော်ဆရာတော်ပြအကျမ်းမှချမ်းသာတာဒါနာပြနိုင်ပါစေတာလူပါနော်ဟုတ်ပြီအဲ့တိပြက်တွေဘာညာတွေကအဲ့ဓာတွေကဈေးတာအများဆုံးပဲဈေးတာတချို့မှာဟောတယ်အမှန်အဲ့လိုမှတ်ရမှာမဟုတ်ဘူးတိပြက်အမှန်အဲ့ရအတက်ကိုမြင်အောင်ကြည့်ရမှာအဲ့ရမြင်အောင်မကြည့်ဘဲတိပြက်အဲ့လိုမျိုးတွေလုံနေကြတယ်ဖြစ်ဖြစ်ဆိုပြီးတိပြက်ကိုအာဝင်ရွတ်တူရွတ်နေအမှန်ကတကယ်တရားရခြင်းယုံကြည်ကအဲ့လိုမျိုးတွေလုံတာဒီရေရှည်မှာစိတ်မပြေပါဘူးတရားသူရောက်ကိုလည်းမလွယ်ပါဘူးမဖြစ်နိုင်ပါဘူးအဲ့ကြတော့တိပြက်လို့မှတ်တာကတိတဲ့အာယုံမှာပူတိလိုက်တာနဲ့ကိုပြက်လို့မှတ်စရာဘလို့သူပြက်နေတာဟုတ်ပြီလားလောဘစိတ်ဖြစ်နေတယ်ဥပမာလောဘစိတ်ဖြစ်တယ်လောဘစိတ်ဖြစ်တော့ဖြစ်လိုက်မှတိလိုက်တာနဲ့လောဘစိတ်ကမရှိတော့အဲ့ဒီမှာကိုတိပြက်လို့မှတ်ရင်လည်းအဲ့ဒါအလကားဖြစ်သွားပြီအလကားဖြစ်သွားပြီဆိုတော့လောဘစိတ်ကမရှိတော့ဘဲနဲ့ပြန်ပြီးတော့စိတ်ကူးရင်ပြန်မဲ့သူလိုဖြစ်သွားလိမ့်မယ်အဓိကကဖြစ်ပြက်လို့ပဲမှတ်မယ်တိပြက်လို့မှတ်တာတွေကအဲ့ဒါတွေကအဓိကမကြောက်ဘူးအဓိကကရုပ်နံရဲ့ယုတ်တရားနဲ့တရားတွေဖောက်ပြန်ပြောင်းလဲတဲ့မမြဲတဲ့သဘောကိုသိအောင်လို့အဲ့ဒီဟာတွေကစကလုံးပြည့်ညက်တွေကိုအဓိကသွားမထားနဲ့စကလုံးပြည့်ညက်တွေကနံပါတ်1နံပါတ်1ကယုတ်ကြီးကအရှုခံအယုံဆွဲမြဲမြဲတိဖို့ကအရေးကြီးတယ်ယုတ်ကြီးနားလည်လားဘုန်းကြီးကနော်ဖြစ်ပြက်လို့ဆိုတာတွေဖောင်းပိန်ဆိုတာတွေဝင်နေတဲ့ဝင်နေနေမှတ်တာတွေကအဲ့ဒါနံပါတ်1အဲ့ဒါကဘုန်းစကလုံးပြည့်ညက်တွေကဗာလဲနံပါတ်1နံပါတ်1ပထမအောင်ဆိုယုတ်ကြီးလောရမှာက၄ဝင်၄ထွက်မှတ်ရင်လည်းဘယ်လိုဝင်ပြီးဘယ်လိုထွက်တာလဲဖောင်းပင်ငယ်လေးလည်းဘလို့ဖြစ်နေရတယ်ဝေဒနာဆိုလည်းဘလို့ဖောက်ပြန်နေတာလည်းဘလို့မမြင်တာလို့သိအောင်အရင်ကြည့်ပြီးမှနောက်ကစကလုံးပိညာအကူအညီကိုယူအောင်ပါနံပါတ်1အဲ့ဒါအဲ့တော့ယောဂီများစုကဖြစ်ပြက်မှတ်လိုက်တိပြက်မှတ်ရမယ်နဲ့စိတ်ကပါလေလေထဲတိုက်ရင်ဆောက်ပြီးဒါပစ္စုပန်မကြရဖြစ်ပြီးဘာမှလို့မှတ်မှမသိဝိုးတဝါသားဖြစ်သွားတာအဲ့ဒါနော်အဲ့ဒါကဈေးတာတွေခေါ်နေတာတွေရှိတယ်အဲ့ဒီဓာတ်တွေကလ
လက်တွေ့လည်းမကြောက်ဘုရားနဲ့လည်းမညီပါဘူးဘုရားကတကယ်ပရမတ်ဖြစ်ပျက်ကိုမြင်အောင်အရှုမဲ့ရုပ်နဲ့တရားတို့မှာကောင်းကောင်းနဲ့ရှုမဲ့ခိုင်းတာပါတကယ်တော့ဖြစ်ပျက်လို့ဆိုကြရင်လဲဆိုအမှန်ကဖြစ်ပျက်လို့ဆိုမှဖြစ်ပျက်မြင်တာပေါ့အဲ့ဒါဗဇက်ဖြစ်ပျက်တယ်ဘုရားရှင်ဆိုလိုတဲ့ဖြစ်ပျက်ကဘုံအမြဲပြောပါတယ်ပရမတ်ဖြစ်ပျက်စာလိုပြောတဲ့ဥတေယဘယဉ္ဇံပေါ့ပရမတ်ဖြစ်ပျက်ဘလို့ဖြစ်ပြီးဘလို့ပျက်တာလဲကိုတိဖို့ဟာအရေးကြီးဆုံးပဲအဲ့ဒါဖြစ်ပျက်လို့မဆိုလဲကိစ္စမရှိဘူးအဲ့ဆိုနေတာတွေကလည်းအဲ့ဒါဗဇက်ဖြစ်ပျက်ပြဉ္ဇံဖြစ်ပျက်အလကားအဲ့ရဒီကမကြောက်ဖြစ်ပြလို့မဆိုလဲရတယ်တိတယ်တိတယ်လို့မှတ်လဲရတယ်ဘာမှမမှတ်စကလုံးပညာအကူကြီးမတုံးတဲ့အရှုခံရုံနဲ့ဖောက်ပြန်မမြဲတဲ့ဘောစူးဆက်ပြီးတိုက်ရိုက်ကြည့်လဲရတာပဲဒါပေမဲ့ရေရှည်မှာကြတော့စကလုံးပညာအကူကြီးမပါရင်ယောဂီကဘောဓဝါဒဖြစ်သွားမယ်တရားသူတတ်မှုတွေစူးဆိုင်မှုတွေအားနည်းသွားမှာဆိုလို့ဘုန်းဘုန်းတော်ကစကလုံးပညာကိုထည့်ပေးရအဲ့ဒါနမတ်နဲ့နမတ်တိတ်ကရုံနဲ့တရားရဲ့ဖောက်ပြန်ပြောင်းလဲမှုကိုမမြဲတဲ့ဘောဖောက်ပြန်ပြောင်းလဲတဲ့ဘောကိုကြည့်မြင်အောင်ကြည့်ဟုတ်ပြီလားယောဂီတွေအွန်လိုင်းယောဂီနားလည်ကြတာဗျာဘုန်းတော်နိုင်ငံသားဖုန်ဒီတပါပြောဘူးတယ်တရားစွနေတော့လေရှင်များတို့ဘုဒ္ဓဘာသာကတဲ့အရှင်များတို့ sorry ရှင်ပြားတို့ရိတ်တာများစုကဖြစ်ပြက်ဆိုတာမြင်မှာပေါ့တဲ့တရားပြရတဲ့ဘုန်းကြီးကယောဂီတွေကိုဖြစ်ပြက်ဆိုပြီးတော့နော်ဖြစ်ပြက်ဆိုရဲစိတ်အဲ့ဖြစ်ပြက်ဆိုရဲစကလုံးကြီးနဲ့စိုက်ကိုကြီးနဲ့စေညိုအိမ်ဝေးချလိုက်တယ်လို့မျိုးစိုက်ကိုနဲ့ရိုက်သွင်းလိုက်တယ်ဒါအဲ့ကျတော့ယောဂီကဖြစ်ပြက်ဆိုမြင်လားမြင်ပါလေဖြစ်ကုန်တာအဲ့ဖြစ်ပြက်မြင်ပါဘို့တဲ့သူကအဲ့လိုပြောဘူးတဲ့နိုင်ငံသားဘုန်းကြီးတပါအဲ့ဒါကမခံခြင်းဇာကောင်းသူလို့ရှိပေမဲ့အမှန်ပြရယောဂီတွေအခုဖြစ်ပြက်မြင်နေဖြစ်ပြက်မြင်လားမြင်ပါလေဖြစ်ပြက်မြင်ဖြစ်ပြက်မို့ဖြစ်ပြက်ဆုံးဆိုပြီးအဲ့အဲ့ဒါလောက်မလွယ်ဘူးတရားအဲ့ဖြစ်ပြက်ဉာဏ်ကတောင်တက်ဉာဏ်လို့တောင်ခေါ်တာအဲ့ဒါလိုတရားထိုင်ထိုင်ချင်းမမြင်နိုင်ဘူးနာတာလေးပျောက်သွားတယ်ကျင်နာလေးပျောက်သွားတယ်အဲ့ဒီပဇက်ဖြစ်ပြက်ကတော့ဒီကလေးရစတိရဘာသာကြရလူတိုင်းတိရအဲ့ဒီဖြစ်ပြက်ကိုဘုရားဆိုလိုတာမဟုတ်အဲ့ဒီဖြစ်ပြက်ကတော့အတန်လေးကြာပြီးပျောက်သွားတာတော့လူတိုင်းတိတာပေါ့ဗျာနော်အဲ့ဒါကိုပဲတချို့ကရေးကြီးခွင့်တယ်လို့ပြီးအဲ့ဒါကိုပဲဒါဟောတော့ဝိပဿနာရှုရထင်နေတာအဲ့ဒါကတကယ်တော့ဘုရားဟောနဲ့ညီညွတ်တဲ့စစ်မှန်တဲ့ပြည့်စုံတဲ့လမ်းညွှန်မှုညွှန်ကြားချက်မဟုတ်ဘူးဘုရားဟောနဲ့မညီဘူးနော်တကယ်ဖြစ်ပြက်ကအဲ့ဒါလိုမရဘူးဖြစ်ပြက်ကိုတန်းလဲမမြင်ဘူးလောကုတ္တရာမှာဖြစ်လဲလုံးဝမရှိဘူးလောကီမှာတော့မှနေရာလည်းဖြစ်လဲမရှိဘူးလောကီကျင့်စဉ်တွေလောကီဆောင်ရွက်ချက်တွေမှာတော့လောကုတ္တရာမှာပူတော်ဆိုးတယ်ပူတော်ခတ်တယ်ပူတော်လေးနဲ့တယ်ပူဆိုးတယ်ဆိုတော့ပူခတ်တယ်ပူလေးနဲ့တယ်ကိုပြောတယ်လောကီကျင့်စဉ်တွေမှာတော့မှဖြစ်လဲမရှိတာဟာဖြစ်လဲနေရာလည်းမရှိတာလောကုတ္တရာမှာတော့တေချာဖို့ရာမျိုးမျိုးဖြစ်လဲမရှိဘူးဖြစ်ပြညာဆိုတာဥဒယပြညာအဲ့ညာတမ်းမရဘူးသဘာဝပရိစ္ဆေညာပစ္စယပရိကရညာတမတနာညာဥဒယပြညာဆိုတော့နံပါတ်4အဲ့နံပါတ်4ကိုဘယ်လိုလုပ်တမ်းရမှာယောဂီရနော်ကဲဒါလေးကလိုအပ်လိုအကြောင်းရှိလို့ပြောတာဘုရားရှင်ဆိုလိုတယ်အဲ့ဒီဥဒယပြညာလို့ခေါ်တဲ့ဖြစ်ပျက်ကတရားအထုတ်နေတဲ့တောသူရောက်တော့မယ်ယောဂီရရောက်အောင်ဆိုပြောလဲကျိုးအဲ့ဒါကြီးကိုသွားမြှုပ်လို့စိတ်သွားကူးလို့စိတ်ကူးရလို့လည်းမရဘူးကိုယ်လို့ကိုယ်လို့အချိန်တိုင်းတရားတော်သူတတ်သွားလိမ့်မယ်ကိုကလေးစနေတကြအာထုတ်နေဖို့ပဲအဲ့တော့ဖြစ်ပြဖြစ်ပြဒီတိပြတိပြဒီရွတ်ဆိုတာကိုသွားဦးစားမပေးနဲ့အဲ့လိုရွတ်လိုက်ရင်အဲ့ဒါကြီးကိုရွတ်တော့နံပါတ်1ကိုနံပါတ်1နေရာမှာသွားထားလိုက်တော့အရှုပြရုံနဲ့ဖောက်ပြန်ပြောင်းလဲတယ်မမြဲတဲ့တဘောအသေးစိတ်မမြင်တော့ဘူးဘလို့ပြက်လို့ပြက်မှမသိဘဲနဲ့နည်းနည်းလေးနားလိုက်တာနဲ့နည်းနည်းလေးညောင်းလိုက်တာအဲ့ဖြစ်ပြတိပြတိပြတိပြဆိုလိုက်တော့အဲ့မှာယောဂီကဒါပစ္စုပ္ပန်မကြတော့ဘလို့ပြောရမလဲဆိုတော့ယောဂီနားလဲလေအောင်မှတ်ထားအောင်ယောဂီအားလုံးအခုမေးလဲမေးခွင့်သူမေခွန်းရှင်တယောက်လည်းမဟုတ်ဘူးเนาะယောဂီအားလုံးတရားထုတ်တယ်ဆိုရင်ယောဂီတွေကခန္ဓာကိုယ်ကိုတရားမဟောပါနဲ့ဘာလဲလေခန္ဓာကိုယ်ကိုတရားမဟောနဲ့ခန္ဓာကိုယ်ကဟောတဲ့တရားဟုတ်ပဲနာဟုတ်ပြီလားကိုယ်ကခန္ဓာကိုယ်ကိုတရားတော့မဟောနဲ့ခန္ဓာကိုယ်ဆရာကြီးတော့မလုပ်နဲ့ခန္ဓာကိုယ်ပဲဆရာတည်းခန္ဓာကိုယ်ကဟောတဲ့တရားဟုတ်နာပြောလို့လာကခန္ဓာကိုယ်ကပြတာကြည်အဲ့တော့မဟုတ်ဘဲနဲ့ဘုန်းဆိုးကပြောလို့နာတာကျင်တာဘလို့နာပြီးဘလို့ပျောက်လို့ပျောက်မှမသိနည်းနည်းလေးနာလိုက်တာနည်းနည်းလေးညောင်းလိုက်တာနဲ့ဖြည်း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 တိကျတိကျတိကျတိယူလိုက်တယ်ရောအဲ့ဒီစကလုံးပြည့်ညက်တွေကရှေ့ရောက်တော့ဟိုအရှုခံကဝိသုဝါဒဖြစ်သွားဘလို့ဖြစ်ပြီးဘလို့ပြတ်သွားမှမသိဘဲနဲ့အဲ့ဒီစကလုံးနေနေပဲအဲ့ဒါပဲဖြစ်ပြတဲ့မြင်နေချင်းနေကြတာရိတ်တာလေးတော်တော်များများနာမည်တော့တက်မပြောတော့ဘူးတော်တော်များများအဲ့လိုကြီးဖြစ်ပြကိုအဲ့လိုမျိုးနော်ဒီအဲ့လိုမျိုးဟောနေကြတာပေါ့နော်အဲ့ဒါတော့ဒီမပေါ်ဘူးဗျအဲ့ဖြစ်ပြညာဆိုတာတာမန်ညာမဟုတ်တောင်တက်ညာဖြစ်ပြညာရောက်လို့လွယ်ရမယ်
မရဘူးတောင်းမယ်လို့မရနိုင်ဘူးတကယ်ပြည့်ပြည့်ညာစိတ်ကလေနော်အဲ့ဒီအတွက်အရှိကရုံနေရင်ဖောက်ပြန်ပြောလဲမမြဲတဲ့သဘောကိုတတိအာကောင်တမကြီးအာကောင်ကိုစူးစမ်းပြီးတော့မြင်အောင်ကြည့်ဖြစ်ပြက်ကရွတ်စရာမလိုဘဲနဲ့တော့မြင်လိမ့်မယ်ရွတ်ချင်ရင်လည်းရွတ်ရွတ်တာနံပါတ်1နံပါတ်3ကရုံနေတရားရဲ့ဖောက်ပြန်ပြောလဲမှုကိုမြင်အောင်ကြည့်မြင်အောင်ကြည့်ပါများရင်တတိတမကြီးတဖြည်းဖြည်းအာကောင်လာတာနဲ့အမြဖြစ်ပြက်ကိုတဖြည်းဖြည်းတော့သူမြင်တော့ဟုတ်ပြီနော်အဲ့ဒါအဲ့ပြန်မဲ့ဖြစ်ဖြစ်တော့သူမြင်သွားလိမ့်မယ်ယောဂီကနိမ့်မှန်လက်မဲ့နဲ့အာထုတ်ဖို့အဲ့တော့ဖြစ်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 ဆိုတဲ့စကားလုံးတွေကိုရှေ့တန်းမသိနဲ့အဲ့ဒါတွေကအပေါ်ယံလေးအဲ့ဒါတွေမှတ်ပါများရေယောဂီကတရားဆယ်ကမှာဆယ်နှစ်မဲ့လည်းတရားမတက်ဘူးတသက်လုံးမဲ့လည်းတရားရမှာမဟုတ်ဘူးဗျလမ်းလွဲနေလို့နော်ရခဲ့လေအတုပဲဖြစ်လိမ့်မယ်အစိတ်တော့မဖြစ်နိုင်ဘူးဟုတ်ပြီနော်ဒါအရေးအရန်အရေးကြီးရယ်နော်ပို့ဖို့ဒီနေ့ညအမေပြည့်တွေအရင်ရက်ကမေးပြည့်တွေလည်းအရန်ကိုအရေးကြီးပါဒီနေ့ညလည်းတတော်အရေးကြီးရတယ်ပါတယ်အချက်တွေနော်ရှောင်းလဲဆောင်းလဲနေဒါလေးတွေကြက်ကြက်တတိသားကြပါဗျာစေတံမေတ္တာနဲ့ဘဂဝမေတ္တာဖြင့်ဖြည့်ကြပေးပါရယ်နားမေတ္တာမရှိတဲ့ရှင်ဘုန်းကြီးပြန်မေးချောင်းနော်ကဲနောက်မေးဘုန်းဆရာဘုရားရယ်ဒီအပြတ်ကိုမဆုံးဖြတ်နိုင်ဘူးတက်တာတွေတွေ့နေတာတော့မှလက်မခံချင်ဘူးဖြစ်နေဘယ်လိုလုပ်အောင်လဲခင်ဗျာအဲ့ဒါလို့ဆိုရင်ဒီဘဝတရားမတွေ့နိုင်တော့ဘူးလားဗျာနော်မိကောတာပဲဟိုအပြက်ကိုမဆုံးဖြတ်နိုင်ဘူးအပြက်ကိုလက်မခံနိုင်ဘူးဖြစ်နေဘယ်လိုလုပ်အောင်လဲအောက်စီတရားမရနိုင်ဘူးလားလေအဲ့အပြက်ဆိုတာဘာအပြက်ကိုပြောတာလဲမသိဘူးနော်တကယ်ပရမတ်ရဲ့အပြက်ကိုလက်မခံကျင်တာလားလောကရဲ့လောကပြည့်ညတ်တွေရဲ့အပြက်ကိုလက်မခံကျင်တာလားယောဂီရဲ့မိကောကဒါကြတော့မပြည့်စုံဖြစ်သွားတယ်အဲ့ကြတော့တုတ်ပြီမဲ့လေဘုံကချုပ်ပြီးဖြေချပေးပါအပြက်ဆိုတာကလက်ခံကမခံကလောကရဲ့တဘာဝဖြစ်ပြီးပြန်ရမှာပဲကိုလက်မခံလဲသူဒီခန္ဓာကိုယ်ကြီးလက်ချိန်တန်တရားမှာပဲတကယ်တော့စက္ကန့်တန်ကိုတည်နေတာတဖြည်းဖြည်းအိုလာတာလေကိုငငယ်ရပုံနဲ့သူ့ပုံနဲ့မတူတော့ဘူးတဖြည်းဖြည်းရင့်တာတားအပြက်တာလေနော်ဘယ်ရမလို့တည်နေနေတာတခုမှမရှိကိုဖုန်းတော့မီးထုံးလိုက်တော့ဒီမီးကလင်းနေလို့ထင်ရပါမယ်အမှန်မီးကမိလက်ဖွင့်လိုက်ဖြစ်နေတာအရင်မြန်လုံးလို့မီးမြဲလင်းနေတယ်လို့ထင်တာမိလက်ဖွင့်လိုက်ဖြစ်နေတာပဲအကုန်လုံးကဖြစ်ပြက်ကြီးပဲအဲ့ဒါလက်ခံကံမခံကံအရာပါကိုယ့်အပိုင်းမို့လက်မခံလို့လည်းမရနော်အဲ့တော့အဲ့အပြက်ဆိုတာကပရမတ်အပြက်ကိုပြောတာလားဘယ်အပြက်ကိုပြောတာလဲတော့မသိဘူးနော်ယောဂီပါအောင်ဆိုလိုတာလဲဆိုတော့ဘုန်းကြီးတို့ပြန်မေးလျှောက်ဖို့တော့လိုအပ်တယ်ဘဘချုပ်ပြီးဖြေရရင်တော့ကိုယ်တရားတာကိုအားလို့ကိုယ့်လူကိုလို့ပါဒါကတရားတကယ်တည်သွားရင်တရားကတကယ်အားထုတ်တရားကကိုယ်ကိုပြသွားလိမ့်လက်မခံလဲအားသာအားထုတ်ကြည့်လိုက်မိမှန်လမ်းမှန်အတိုင်းပေါ့ဆရာတော်သမားကောင်းရှင်မှာနီးယူပြီးတော့စိတ်ညာအားထုတ်ကြည့်ဇင်းညာနေတေချာလျှောက်ကြည့်လျှောက်ပါဖျားဆုံးမနေကြည့်အားထုတ်ကြည့်ဟုတ်ပြီအပြက်ကိုလက်မခံကျင်လဲတရားသာအားထုတ်ကြည့်လိုက်တရားထုတ်လာပြီဆိုရင်ကိုယ်စိတ်ကယောဂီကနီးမှန်လမ်းမှန်နဲ့စိတ်နေတေချာဆရာတော်သမားကောင်းရှင်မှာအားထုတ်လာပြီဆိုရင်တတိပိတတိတွေအားကောင်းလာမယ်သမာဓိတွေအားကောင်းလာပြီဆိုတာနဲ့လောကီစိတ်မှာနိဂောဒနာလို့ခေါ်တယ်ကိလေသာတရားတွေညညူးကြောင်းတွေအတ္တိကိလေသာတွေပယ်သွားလိုက်တာတွေရုပ်ရည်စိတ်ကကြည်သွားလိုက်။ဘာလဲဇေယျနောက်ကျူနေပြီဇေယျအမိုက်တွေအနေတွေအမှုံမွားတွေဒေဟာတွေဒီနဲ့နောက်ကျူနေတယ်ဆိုရင်တော့ဘယ်တော့မှပါရှိလေဇေယျမမြင်ရဘူးလေ။အဲ့အမိုက်တွေကိုဆယ်ဇေယျကိုတက်ရှင်းလိုက်တယ်နှုံးတွေအမိုက်တွေအမက်တရိုက်တွေဖယ်လိုက်တယ်ဘေဒာတွေဖယ်လိုက်တယ်ယင်ကြီးတွေဖယ်လိုက်တယ်မော်တွေဖယ်လိုက်တယ်ဇေယျကြည်သွား။ဇေယျကြည်သွားတာနဲ့အမြဘယ်တော့မှပါရှိလေဆိုတာသူများပြောတာမကုတ်ကုံမြင်ရယောဂီရဲ့စိတ်မှာလည်းအဲ့ဒီအမှန်တရားကိုမမြင်နိုင်တဲ့မောဟတရားတွေအဲ့ဒီမောဟနဲ့တူတဲ့အကုသိုလ်ကိလေသာတွေကာမစ္ဆန္ဒနိဝရဏဇာပါဒနိဝရဏအဲ့ဒီနိဝရဏတရားတွေအဲ့ဒါတွေကင်းသွားပြီးတရားတွေအထုလာလို့တမာတိတွေကောင်းလာရင်ကိလေသာနိဝရဏတရားတွေကင်းသွားပြီးရေမောရင်ညိတွေကင်းသွားပြီဆိုတာလည်းယောဂီရဲ့စိတ်ကရည်လိုကြည်လင်သွားရင်အမှန်တရားကိုယောဂီကသူများပြောကြအောင်လို့ကုတ်ကုံတည်လာလေအဲ့ဒီအတွက်အပြက်ကိုလက်မခံကြည့်ဘူးဆိုလားတရားတာအားထုတ်ကြည့်ပါမိမှန်လက်မှန်စိတ်နဲ့ကြောက်အားထုတ်ဖို့တော့အရေးကြီးတာကိုလိုတာပေါ့နော်အဲဆိုရင်အမှန်တရားကိုသိသွားပါလိမ့်မယ်လောကမှာအပြက်ပဲရှိတယ်ဆိုတာသူများပြောတာရောမဟုတ်ဘူးကိုယ်တွေ့သိသွားပါလိမ့်မယ်ကိုယ်တွေ့မြင်မှသာလေပို့ပြီးတော့နားလည်သွားပါလိမ့်မယ်လို့ခွန်ကြီးကနားလည်ပါလိမ့်မယ်လို့ဖြေချပေးပါတယ်နော်ကဲဒီမှာနောက်မေးခွန်းတစ်ခုရ
ဆရာအနာမတော်ကိုရှုမှတ်တဲ့အခါမှာဝေနာကိုအရဟံထွက်တာကိုသိကြည့်လို့ရှုမှတ်တာရပါသလားဗျာ။ဒါမှမဟုတ်ဝေနာကိုဝေနေထွက်တာကိုထွက်တယ်လို့ရှုမှတ်မှပိုကောင်းပါသလားဗျာ။ဆရာတော်ဗျာငြိမ်းပါစေဗျာတဲ့။ကဲကောင်းပါတာသူပါနော်။ဟုတ်ပါဟုတ်ဟိုလိုမျိုးနဲ့အရဟံသိကြည့်ပြီးပါလေ။အမှန်အဲ့သိကြည့်ဆိုတဲ့စကားလုံးကိုဘုန်းကြီးကသိကုန်မကြိုက်ဘူး။ဘာလို့သိမကြိုက်လဲဆိုတော့ပုဂ္ဂိုလ်ရင်းနဲ့ပြောတာမဟုတ်ဘူး။သူတွေကဓာတ်လူနဲ့လူတွေဖြစ်ကုန်တတ်လို့ပါနော်။နော်အတေးကြီးဆိုရဲစကားအမှတ်လုံးမရဘူးလားဆိုတော့စကားလုံးကတော့ကြိုက်တာမှတ်လို့ရပါတယ်အမှတ်လုံးမရတော့မဟုတ်အဲ့ဒီဓာတ်တုံနဲ့တုံးနေမတုံးမဲနဲ့တကယ်ကိုရိုးရိုးရှင်းရှင်းနဲ့အထုတာကတော့အကောင်းဆုံးပဲနော်ဝေလီယောအရဟံထွက်လို့တေးကြီးဆိုပြီးတော့မှတ်တာမရဘူးလို့ဘုရားမပြောဘူးလို့ရတယ်နော်ဒါပေမဲ့ပူကောင်းတာကတော့ဝေလီထွက်လို့ဝေလီထွက်လို့လေးပဲမှတ်တာပူကောင်းတယ်တကယ်လို့အဲ့လိုမှတ်နေတဲ့ကိုယ်စိတ်ကမှတ်လို့မကောင်းဘူးတမာကြီးလည်းမကောင်းစိတ်တွေမကြည်မလင်ဖြစ်တယ်ဆိုရင်နော်ဒီလိုဂုံတော်လေးခဏတည်းပွားပွားလို့ရပါတယ်နော်အဲ့လိုမျိုးဒီတိတ်တိမဟိကြီးကြီးပါလာရင်ကိုယောဂီရဲ့စိတ်ကလက်လာပဲရခြင်းသားလေးစီးပွားတက်ခြင်းသားလေးရာထူးအာနာပါဝါအယောင်းဝယ်ငွေကြီးလူမှုရေးအစဉ်ပြေခြင်းနဲ့စိတ်တွေအဲ့တိတ်တိဆိုတဲ့ဇာတ်ကအဲ့လိုမျိုးဒီပြီးစည်းစေတယ်အောင်မြင်စေတယ်ဆိုပြီးအဲ့ဒီလိုမျိုးမျှော်လင့်ချက်တွေနဲ့တွားရင်တော့တရားရဖို့တော့မလွယ်ဘူးဗျနော်တကယ်တော့တကယ်တော့ဝိပဿနာတရားမဉ္ဇဉ်ပုံညာတရားကိုတကယ်ရခြင်းနဲ့ဆိုရင်တော့အဲ့ဒီတိတ်တိဆိုတဲ့ဇာတ်ကလုံးကြီးမတုံးတင်ဘူးလို့ဘုန်းကြီးကတော့ပြောလို့ပါတယ်တုံးလဲမရဘူးလားဆိုရလို့ရတယ်ဒါပေမဲ့အဲ့ဒါတည်းကတကယ်တဝိပဿနာအစစ်မှာတော့မပါဘူးပေါ့အဓိကစကလုံးပိညာကတော့အရေးမကြီးဘူးအရှိကယုံနေရင်မမြဲဖောက်ပြန်ပြောင်းရတဲ့တဘောမြင်အောင်ကြည့်ဖို့ကအဓိကပဲနံပါတ်၁ပဲအဲ့ဒီတော့ဝင်လေထွက်လေကိုဝင်လေထွက်လေလို့ပဲမှတ်ဝင်လေဝင်တဲ့အခါမှာဝင်စားဝင်လေဝင်စုပ်နောက်ဒီကလေးအေးသွားတဲ့တဘောမမြဲတဲ့တဘောဖောက်ပြန်ပြောင်းရတဲ့တဘောမြင်အောင်ကြည့်ထွက်လေမှာလဲထွက်စားထွက်လေထွက်စားမြင်အောင်ကြည့်တတိကက်အဲ့တော့ဝတ်တတိကပ်ပြီးတော့နိစနေတကြအထောက်ရင်တရားသိဉာဏ်လေးတဖြည်းဖြည်းရင့်တယ်သွားလိမ့်မယ်ပေါ့အဲ့ဒါမှတစ်ဆင့်ဘလုံးမမလို့အစမပြေဘူးဆိုရင်တော့တစ်ခါတလေဂုံတော်လေးပွားလိုက်စိတ်ကိုအပြောင်းလဲလေးဂုံတော်လေးပွားမေတ္တာလေးပို့ပြည့်ပြတ်မဲ့ပြန်ကောင်းသွားလိမ့်ဟုတ်ပြီနော်အဲ့ဒါဒီလိုမှတ်တာပိုကောင်းပါလေလို့ခွင့်ချေချပေးပါလေဗျာလမ်းညွှန်ပေးပါလေဗျာတရားကြတော့ဗဒနာကြီးတို့ပြီတော့မြန်မာစံတော်ချင်းရနော်ဘဝကြည့်ရမြန်မာစံတော်ချင်းမြန်မာစံတော်ချင်း9:29ရှိတော့နော်9နာရီ20ခေါ်အဲ့တော့ဘောတရားဟောတာတနာရီကျော်သွားပြီပေါ့နော်တနာရီကျော်သွားပြီအဲ့ကြတော့တနာရီကျော်သွားပြီဆိုတော့အဲယောဂီတွေလည်းတရားတော်တွေကကောင်းပြီမဲ့များသွားရင်လည်းပေါ့သွားတယ်တန်ဖိုးမထားမှုလေးနှံ့မှုပိုင်းတွေနည်းသွားတယ်အဲ့ကြတော့ဓမ္မရပညာတရားမေးပြပွဲစရအောင်နော်ကြံခဲ့တဲ့မိဘပိုင်ရှင်တွေဓမ္မရပညာဘုန်းကြီးဖြေကြားပေးမယ်အဲတကယ်တော့ကြံခဲ့တဲ့သူတွေစိတ်မကောင်းမဖြစ်နဲ့တွေ့သမျှမိကုန်းတော့ဘုန်းကြီးဖြည့်ပေးနေတာပဲเนาะအဲကြတော့ဒါမနေ့ပြန်ညတနင်္ဂနွေနေ့ညမှာဆက်ဆုံပါမယ်အရာမိကုန်းပိုင်ရှင်များထပ်ပြီးတော့ပေးပို့ပေးပါအဲဒါပို့ရာပြီးသားဆိုရင်လည်းဘုန်းကြီးတို့တွေ့ရင်တော့ဖြည့်ပေးမယ်ပို့တေချောင်တော့ထပ်ပြီးပို့ပေးပါเนาะခပုံခေါ်ပြောနေတဲ့အချိန်မှာလည်းမိကုန်းနေကြိုပို့လဲရတယ်ကြိုမပို့လဲရပါတယ်เนาะအခုလို့ခေါ်ပြောနေတော့ဒါ Facebook page messenger တို့ comment တို့မှာပို့ပေးပါเนาะနိုင်ငံဆောင်တွေကယောဂီတွေပို့ပေးတဲ့မိကုန်းတွေကိုအဲအဲကိုလိုက်တဲ့မိကုန်းတွေကိုဘုန်းကြီးကပြန်လေးလျှောက်ပေးတယ်ဘုန်းကြီးဘုန်းကိုပြန်ပို့ပေးတယ်ဘုန်းကြီးအဲအဲကိုတစ်ဆင့်ကြည့်ပြီးတော့ဖြည့်ပေးနေတာပါနော်ကဲအဲဒီအတွက်ဒါအားလုံးကျေနပ်မယ်လို့မျှော်လင့်ပါတယ်ယုံကြည်ပါတယ်တာပြီးခေါ်ပါတယ်နိမန်လမ်းမန်ဖျားဟောတဲ့အညီကိုလက်ခံကျင့်ကြံအားထုတ်နိုင်ပါစေနီးလွယ်လမ်းမဖျားဆုံးမနဲ့မလျော်ညီတော့ကျင့်စဉ်ဘေးဆရာမှားဘေးအတမဝါရဘေးရနေကင်းဝေးပြီးပါစေကင်းဝေးပပျောက်ပြီးတော့နိမလမ်းမှန်ကိုယ်တော်နာကြားအထုတ်ခွင့်ရကြ၍ဒီဘဝဒီကနာမှာပင်ငရဲ့တိရစ္ဆာန်ပိတ်တာအတူတကယ်တည်းဟုတော့ပဲ၄ပါးမှလွတ်မြောက်တာနိဗ္ဗာန်ရဲ့မြတ်မောပြည့်နေကြတော့မြတ်ဗုဒ္ဓရဲ့အရိယာသားတော်သမီးတော်များတရောစင်တရောကောင်းများဖြစ်နိုင်ကြ၍တာသနာ့ကျိုးလောကကျိုးတိုး၍အောင်မြင်စွာဆောင်ရွက်နိုင်ကြပါစေကုန်တည်းကဲအလုံးကုသိုလ်ရှင်လေးအမြတ်ကိုရအောင်နော်ကဲ online ရုပ်တွေရောအလုံးလိုက်ဆိုဘုရားတပည့်တော်များသည်တန်တရာမစာရေးယခုအချိန်ထိပြုလို့အားထုတ်ခဲ့တော့ဒါနသီလဘာဝနာစသောကောင်းမှုကုသိုလ်များဤအဖို့ဘာကကိုတန်တရာမစာရေးယခုအချိန်ထိတော်ဆက်ခဲ့သောမိဘဘိုးဘွားဆရာသမား
ဆွေမျိုးညီအကိုမောင်နှမမိတ်ဆွေပေါင်းတို့အားအမြပေဝေပါ၏ဖျားသပြီးတော်တို့ဤကိုဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့ဝိုင်းဆောင်နဲ့ရက်ကွယ်ဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့ရိတ်သာဆောင်နဲ့ကြောက်နိုင်ကိုဆောင်နဲ့တော်ဆောင်နဲ့တောင်ဆောင်နဲ့သာသနာတော်ဆောင်နဲ့ယောဂဆုဘုံမဆုအာဂါဒဆုသကြာမင်းအစိုးရမင်းယမမင်းတို့အားအမြပေဝေပါ၏နဂါကလုံးဂုံမယခဝိဇာဇောကြီးတပတိမအစပြု၍ဗုဒ္ဓမြတ်စွာသာသနာတော်အားကြည်ညိုလေးစားကြကုန်သောခတ်တိန်သောလူနှင့်ယမတတဝါပေါင်းတို့အားအမြပေဝေပါ၏ဘုရားတပည့်တော်တို့ဤကောင်းကျိုးအားလူလာကြကုန်တော့ကိုကြီးဆောက်ရှောက်ကြကုန်တော့မြဲမမြဲအပ်ပုပ်ကောပေါင်းတို့ဟာကျေးဇူးတုတ်ပြန်တော်အဖြစ်အမြပြေဝေပါ၏ဘုရားသခင်တော်တို့ဤဆိုကြောအလူလာကြကုန်တော့နောက်ဆက်အန္တရာယ်ပေးကြကုန်တော့မြဲမမြဲအပ်ပုပ်ကောပေါင်းတို့ဟာလေရန်ကိုရန်ချင်းမတုံနှင်းပဲမေတ္တာရှိရှု၍အမြပေဝေပါ၏သုံးဆက်တဘုံအနန္တစကြာဝဠာအနန္တတတဝါအာလုံးတူအမြပေဝေပါ၏အမြရာကြ၍ကိုစိတ်နှဖျားဘေးရန်ကောကျမ်းမာကြသည်ချမ်းသာကြသည်တရားဓမ္မပြေဝါကြသည်လူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာကိုရရှိခံစားနိုင်ကြသည်ချစ်ကြပါစေတော်ကုတော်အမြယူတော်မူကြတော်တာတုတာတုတာတုကုတော်အမြယူတော်မူကြပါဘုန်းတော်ကိုယ်တော်အမြယူတော်မူကြပါကုန်လောတာသူတာသူတာသူစကြာဝဠာနန္ဒနာရှိကြကုန်သောသူတော်ကောင်းသူမြတ်လောင်းပေါင်းတို့ပေပို့သောမေတ္တာဓာတ်များပြည့်ပြည့်ဓာတ်များကောင်းမှုကုသိုလ်များဤအဖို့ပါကားကိုအကျွန်ုပ်တို့ကအခါခတ်သိရိုသေးစွာခံယူပါသည်ဖေယျာတာတုတာတုတာတု